ကျမတို့ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီးကျမတို့24အငယ်24နဲ့25ကိုကျမတို့သူတို့ကဖတ်ရအောင်တွေ့ပြီတဲ့နော်ရှင်ဘုရင်ကလည်းထို့တို့ငါမယူရစင်စစ်အဖိုးပေး၍ငါဝယ်မည်ကိုငွေမကုန်ပဲငါဤဖျားခင်ထာဝရဖျားမိရှို့ရရစ်ကိုငါမပူဇော်လိုအယောနာအဆုတ်ဖြစ်ငွေအချက်90ကိုပေး၍ထိုကောက်နဲ့တလင်နဲ့နွားတို့ကိုဝယ်ပြီးမှထိုအရက်၌သာဝရဖျားအဖို့ရစ်ပလင်ကိုတည်၍မီးရှို့ရာရစ်မိတ္တရာရစ်ကိုပူဇော်လေ။သာဝရဖျားဒီလဲအထရေလာပြီးဖို့ဆုတောင်းသောစကားကိုနားထောင်၍ကာလနာဘေးကိုငြိမ့်စေတော်မူ၏။ဟာလေလုယာအာမင်။ဒီဖြစ်ပျက်ရဲ့အရှိန်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်အားလုံးလည်းသိပြီးသားဖြစ်တယ်။ကျွန်မကြားတဲ့ကချင်လူမျိုးတွေကစမ်းစာရန်တီးကြတယ်တဲ့။ကျမကြားပါတယ်အရှိမလဲတင်တန်းနေအများကြီးလာသွားတယ်ဆိုတော့ကျမကြားတယ်အားပေးပြစေတင်တန်းတက်တာမကောင်းလားကောင်းပါတယ်ဟာလေလုယာဖယောင်းအချိန်ပေးတာရန်ကောင်းပါတယ်တင်တန်းတက်ပြီးတော့လည်းတကယ်လိုက်လို့ပါအာမင်โอเคလူတော်များလေတိတာရန်များပြီးနှလုံးသားအရန်ချင်းနေတယ်အဲကြောင့်ဖယောင်းတုံးလို့မရတာချို့လူတွေဘွဲတွေတားများနေတယ်လက်တွေ့ဘာမှမရှိဘူးเนาะဖယောင်းခင်ကတင်းဘွဲလက်မှတ်တွေဘာမှတုံးစားလို့မရဖယားကလို့ချင်တာကတည့်နှလုံးသားကိုလို့ချင်တဲ့ဖယားဟာလေလုယာအာမင်ကျမဘွေရတော့မဟုတ်ဒါပေမဲ့ဖယားခင်သုံးဖို့တော့ကျမကြီးကျယ်ဆက်ကတဲ့သူဖြစ်တယ်အာမင်ဒီမှာရှင့်ညကိုမာနမရင်ယနေ့ခေါင်းမဲကြီးပြီးနှလုံးသားတည့်ရလို့မဖြစ်ပါစေနဲ့နှလုံးသားလည်းကြီးဖို့လိုတယ်ခေါင်းလည်းကြီးဖို့လိုတယ်ဟာလေလုယာအာမင်ဖယားခင်ဒါဝိဒ်ကိုဘာကြောင့်တုံးလဲဒါဝိဒ်တတထဲမှာဒါဝိဒ်ရှင်ပြင်ဖြစ်တဲ့ခါမှာလူမကြီးရအောင်ဒါပေမဲ့သူကမှားပြီးလူကြီးမိတယ်မီလူကြီးမိတဲ့ခါမှာเนาะပြောမယ်ဆိုဖယားခင်စီးရင်လေစီးရင်ပြီးသွားတဲ့ခါမှာဖယားခင်ကဒါကဖယားရဲ့ကောင်းကင်နမှန်ဖယားကဘာလာပြောလဲဆိုရစ်ပူဇော်ရမယ်လို့ပြောတယ်အာယောနာရဲ့ကောက်နေတလင်းမှာရစ်ပူဇော်ရမယ်လို့ပြောတယ်အဲ့ခါမှာအာယောနာဆိုတဲ့လူကလည်းဖယားကိုချစ်တဲ့လူဖြစ်တယ်ဖယားကိုကြောက်ရွံ့တဲ့လူဖြစ်တယ်ဒါကြောင့်မဒါဝိဒ်ကငါအခပေးပြီးမှငါရစ်ပူဇော်မယ်လို့ပြောတဲ့ခါမှာအာယောနာကဘာပြောလဲဆိုရှင်ဘီးင်းနဲ့အခပေးစရာမလိုမြေလဲအလကားယူပါရစ်ပူဇော်ဖို့ရန်အတွက်လဲဒီနွားတွေလဲ free you ပါလို့အာယောနာကရရရရှင်ဘီယံဒါဝိဒ်ကိုပေးတာဖြစ်တယ်ရှင်ဘီယံဒါဝိဒ်ကဘာပြန်ပြောလဲဒီမှာငါအဖို့မပေးဘဲနဲ့ငါရစ်မပူဇော်ဘူး hallelujah ကျမတို့တတထဲမှာဒါဝိဒ်လို့ဖခင်ဘိတ်တဲ့အသုံးပြုတဲ့သူဖြစ်ခြင်းဒါဝိဒ်နှလုံးသားရှိဖို့လိုတယ် hallelujah အလကားဆိုတာဘယ်ရမှမကောင်းအခပေးဖို့လိုတယ်အာမင်အခပေးဖို့လိုတယ်ပြောကြအောင်ငါအခပေးမယ်ဟာလေလုယာဖယားခင်ဘိတ်သိက်တုံးပြဖက်နဲ့ကျမတို့ပေးရမယ် pain price ရှိဖို့လိုအပ်တယ်ကျမတို့ဘာမှမပေးဘဲနဲ့ဖယားစရာလကားရဖို့မစင်စားနဲ့တုတ်တန်ချမ်းစမှာဘာပြောထားလဲနှုတ်ကပတ်တော်ကိုဝေပါတဲ့ပြောမယ်ဆိုရင်ဝေဆိုတာအခပေးရတာဖြစ်တယ်ကျမတို့တက်တာထဲမှာဖယားနဲ့ဆိုင်တဲ့ယောက်ကိုကျမတို့ဝေဖို့လိုတယ်ဟာလေလုယာဒီမှာလဲဒါဝိဒ်ကပြောတယ်ကျွန်တော်ကတဲ့အလကားမလုပ်ဘူးတဲ့မြေအတွက်လည်းအခပေးမယ်ရစ်ပူစုံမဲ့သရိတ်ဆန်တဲ့အခပေးမယ်ဆိုဒါဝိဒ်ကအခပေးပြီးဝယ်တာဖြစ်တယ်ဒီနေ့ကျမဒီမှာရှင်ညကိုမောင်မတွေကိုကျမပြောပြပါစေကျမတို့တတထဲမှာအခပေးဖို့နဲ့ဆန္ဒရှိဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့မှာကျမပြောပြချင်တယ်ကျမမလေးရှားကနေပြီးမှမြန်မာပြည်ကနေမလေးရှားကိုကျမရောက်သွားကျမအသက်18နှစ်ကျမမလေးရှားရောက်သွားတယ်မလေးရှားရောက်တဲ့အခါမှာကျမဘာမသိဘူးလူငယ်ပဲရှိသေးတယ်ဘူးမတိဘာမတိနဲ့ရောက်သွားတယ်ကျမရည်ရွယ်ချက်ကကျမပတ်စံချမ်းသာခြင်းနဲ့ဒီထက်မှမချမ်းသာခြင်းလို့ရှိလားလက်ထောင်ကြည့်ပါဦးအေးရှိတယ်ဆိုရင်တော့နှစ်ယောက်ထဲမီတင်ထိုင်ရအောင်ဟုတ်လားပတ်စံမချမ်းသာခြင်းလို့ဆိုမရှိဘူးဟုတ်လားလူတိုင်းကချမ်းသာကြွယ်ဝခြင်းကြတယ်ဒါကျမကမလေးရှားကိုကျမရောက်သွားရည်ရွယ်ချက်ကလည်းမိသားစုကကျမတို့ငွေကြီးကြီးတဲ့အရင်အစ်မပြေဘူးဒါကျမကောလိုက်တက်ခြင်းနဲ့ကျမတက်လို့မရပတ်စံမရှိတဲ့ကြောင့်ကျမနိုင်ငံခြားသွားလိုက်ကျမမနေ့တိုင်းမှာအင်တာနက်မှာကျမကြည့်ရယ် Who is the richer in the world? ကဘာမဘူးချမ်းသာဆုံးလဲ။အဲ့ဒီဒီမဲ့ကျမမနေ့တိုင်းကြည့်တယ်။အာရေနံကတထေးဖြစ်သွားပြန်ပြီ။နော်ဆော့ဝဲပညာရှင်ကတထေးဖြစ်သွားပြန်ပြီ။နော်တယောက်ကတထေးဖြစ်သွားပြန်။အဲ့လိုမျိုးကြည့်ရင်ကျမအထဲမှာလေကျမရဲ့စိတ်အားကြီးမှုကကြွယ်ဝဖို့ဖြစ်တယ်။အောင်မြင်ဖို့ဖြစ်တယ်။ဟာကျမမနေ့တိုင်းမှာအဲ့ဒါကြည့်ပြီးကိုရောကျမဘလို့ချမ်းသာလို့ရမလဲ။အမြဲတမ်းနီလန်းရှာတယ်။ဆူတောင်းတယ်။ကျမရည်ရွယ်ချက်ကကျမမလေးရှားသွားတာကျမကြွယ်ဝချင်လို့ချမ်းသာချင်လို့ကျမသွားလာဒါပေမဲ့ကျမမလေးရှားနေတယ်ကျမအလုပ်တစ်နှစ်ကျမလုပ်တဲ့အခါမှာလုပ်ပြီးခဏခါမှာကျမညမှာကျမစံစာဖတ်တဲ့အခါမှာဖခင်တခင်ကျမပြောတယ်စံစာဖတ်တဲ့အဲ့စံစာကဘာလဲပေတုငါနောက်လိုက်ခဲတဲ့
အဲ့ချိန်မှာကျမရဲ့အထဲမှာဖယားတခင်ကျမကိုစကားပြောတယ်အရင်အရင်ငါနောက်လိုက်ခဲ့ကျမစဉ်းစားငါဘယ်နာနောက်ကိုလိုက်ရမလဲမသိဘူးနော်ဘ누구နောက်ငါလိုက်ရမလဲငါဘာလို့ရမလဲမသိဘူးဒါပေမဲ့အရင်ထုဆက်နေအဲ့ရင်မကြခင်မှာအဲ့ကျမ်းစာမှာဖတ်ခဲ့အရှိတလုံးမှာကျမဖယားအကြောင်းသွားတယ် DMC ဖယားအကြောင်းသွားတယ်သွားတဲ့အခါမှာကျမဆီမဆာရတော့ညအကြောင်းသုံးလညကျမ်းစာအကြောင်းတပတ်ကို၂ရက်ညကျမ်းစာအကြောင်းသင်တယ်အဲ့ဒါမှကျမကကျမ်းစာအကြောင်းသတ်ဖို့အဲ့ flyer တွေ voucher လေးရထားတာကျမအဲ့အဲ့ဘာကြောင့်မှကျမကြည့်တဲ့အခါမှာ subject တွေအားလုံးကကျမမသိတဲ့ဟာတွေပဲဝိညာဉ်စုခြေစုကြောင်းတော့ဝိညာဉ်တိုက်ပွဲအကြောင်းအပြင်ကေတင်ချင်းစိတ်ချမှုဘာတွေပါလဲအဆုံးမဲကျမစဉ်းစားတယ်ငါသားတွေငါတစ်ခါမှမကြားဘူးတာတီတကူမှကျမမသိပါလားအဲ့နဲ့ကျမဘာလုပ်လဲဆိုတော့ဖခင်ကျမကိုခေါ်လဲဆိုကျမဒီကျန်းစာကြောင့်တသက်ခိုင်းတာထင်တယ်အဲ့နဲ့ကျမဘာလုပ်လဲဆိုတော့အဲ့ကျန်းစာကြောင့်တသက်ဖို့ကျမအဆုံးဖြတ်တယ်အဲ့ဒီမှာကျမကအလုပ်အဆင်ပြေနေပြီလားကျမ architect မှာအလုပ်လုပ်တယ်အခါမှာကျမကိုဘုရားခင်ကအကိတမလို့ရင်းနဲ့အဲ့မှာကျန်းစာကြောင်းတက်တဲ့အခါမှာကျမတထေးကိုပြောတယ်တထေးငါကျန်းစာကြောင်းသုံးလားတက်တယ်ပြီးမှပဲငါပြန်လာလုံးမယ်တထေးကပြောတယ်မတွားနဲ့နင်ကအခုကြည့်အသက်18 19ရှိလာပြီ22နှစ်လောက်ဆိုနင်ရန်ကုန်မှာငါဂုံမလီထောင်နင်ကအဲ့မှာနင်ကတထေးလောက်ခိုင်းမှာဟုတ်လားနင်ကအကိတဂုံမလီငါနင်ကိုမြန်မာနိုင်ငံကိုစလေနင်ငါနင်ကိုထားမှာဒါတော့တော့ပဲအယုံဆိုင်ပြီးလို့နှစ်နှစ်သုံးနှစ်နင်ကတင်ယူတာလဲလွယ်တယ်ပြီးတော့နင်တက်ချင်တဲ့စိတ်လည်းရှိတယ်ဒါကြောင့်နင်အောင်မြင်နိုင်တယ်ဒါကြောင့်ကျန်းစာအဲကျန်းစာမတော်တက်နေတဲ့အချိန်ကုန်နေတဲ့ပတ်စက်လိုက်ကုန်နေတဲ့သူပြောတာလည်းဟုတ်တလို့လို့ပဲလူငယ်ဆိုတော့လေဖြစ်ချင်တဲ့စင်သားပိုရှိတယ်အဲ့နဲ့ကျမဘာဆုံးဖြတ်လဲငါဘဝမှာငါအောင်မြင်ဖို့ရန်အတွက်ဖျားတော့လို့တယ်ဘာကြောင့်လဲကျမမှထောက်ပံ့ပေးမယ့်မိသားစု background ကျမမရှိဘူးငွေရေးကြေးကျမမရှိဘူးကျမစာရင်တက်လာကျမမတက်ဘူးဒါပေမဲ့ကျမပြောတယ်ငါဘာမှမရှိဘူးဒါပေမဲ့ငါဖျားတော့ငါပထမနေရာမှာထားမယ်Hallelujah. Amen. ငါဖျားတော့ငါပထမနေရာထားမယ်။ဒါကြောင့်မို့ကျမဆုံးဖြတ်ချက်ချတယ်။ဘာဖြစ်ငါအဲ့ကြောင်းတော့ငါတွတ်တက်မယ်ဆိုရင်အဲ့အလုပ်ကိုကျမထွက်ပြီးမှကျန်းစာကြောင်းတက်တာဖြစ်တယ်။ကျန်းစာကြောင်းကျမတက်တဲ့အခါမှာကျမနေ့လယ်မှာကလေးမိုးချိုထိန်းတဲ့ကလေးအလုပ်လုပ်တယ်။ညမှာကျမကျန်းစာကြောင်းတက်တယ်။ကျမတို့ကျန်းစာကြောင်းကည7နာရီကနေမနေ့7နာရီထိတင်တဲ့ကျန်းစာကြောင်းဖြစ်တယ်။ဘယ်နှယောက်တက်ဖို့ဒီမှာကျမဖွင့်မယ်ကျမတို့ဖွင့်မယ်ဆိုလာတက်မဲ့လူရှိလား။အေးလက်ထောင်လာတိတ်မသွေးဘူးနော်။ကျမဆုံးဖြတ်ချက်ကြတယ်ကျမအလုပ်ကိုကျမထားပြီးကျမကျန်းစာကြောင်းတတ်တာဖြစ်တယ်ကျမဘာကိုကျမဒီမှာရှိရညီကိုမောင်မပြပြချင်းနေဆိုကျမတို့တတ်တာထဲမှာကျမတို့ဖယားကိုဦးစားပေးမိတ်ဆွေတိလာတင်ဖယားကိုဦးစားပေးတင်ဘောဖယားအမြဲတမ်းပြန်ဦးစားပေးလိုက်မယ်ကျမတို့ကလူတွေရှိဦးစားပေးမှုအရန်ခံချင်တယ်ဘယ်နှခါများတင်ဖယားနဲ့ပတ်သက်ပြီးဦးစားပေးလဲ Let me ask you ဖယားခင်ကိုဖယားရှိမှဦးစားပေးရလို့ချင်းနေလူတွေတင်းကိုဦးစားပေးရလို့ချင်းတင်းပနခဖယားရှိမှဦးစားပေးရလို့ကိုလုပ်ဘူးလဲအလုတ်ကိုထွက်ပြီးမှတင်းဖယားနောက်ကိုလိုက်ဘူးလား Come on ကျမဖယားကိုကျမအလုတ်ထုတ်ပြီးမှကျမစံစာကြောင်းတက်တက်ဖို့ဆုံးဖြတ်တယ်အဲ့စံစာကြောင်းတက်တဲ့ခါမှာဆရာမရွေနူကကျမပြောတယ်အရင်နဲ့ဖယားကိုချစ်လားချစ်တာပေါ့ချစ်လို့တော့အလုတ်ထွက်ပြီးစံစာကြောင်းလာတက်တာလေအဲ့ကမှာဖယားခင်ကလည်းကျမကိုဘာပြောလဲဆီမဆာရာဆီမရိန်နူကဘာပြောနင်းနဲ့ဖယားချစ်မှုတော်ဆောင်လိုက်တဲ့ကျမလည်းမှုတော်ဆောင်ဆိုတာအမျိုးထင်မှာတယောက်မှမဆောင်နော်နားလည်းမလဲဘူးမှုတော်ဆောင်ဆိုတာဘာလဲတော့မသိဘူးကျမပြောကျမဘာမှမလုပ်တတ်ဘူးဆီမရိန်နူကပြောနင်းဘာမှလုပ်တတ်ဆီမလို့ဆီမဆာရာနောက်ပဲလိုက်လိုက်တဲ့သူခိုင်းတာလုပ်လိုက်တဲ့အော် okay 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 ကျမလည်းဘူးမတိဘာပဲနေတာမှုတော်ဆောင်လာလားဖယားခင်ကျမကိုခေါ်တဲ့ချင်းကျမစဉ်းစားတယ်ငါဘာလို့ရမလဲမသိဘူးဘလို့လို့လို့ရမလဲမသိဘူးအမှုတော်ဆောင်ဘာမှလည်းနားမလဲဒါပေမဲ့ကျမပြောတယ်ကျမမှဘာမှမရှိဘူးကျမမှအာတာချက်ရှိခုရှိရတာနားထောင်တာဟာလေလုယာတင်တရာကျမတင်ဘာမှလုပ်တဲ့နေပါစေဖယားစကားကိုနားထောင်ဖယားစကားနားထောင်တဲ့ထွတ်ထိတ်ကိုရောက်လာမှာဖြစ်တယ်ဟာလေလုယာဒီမှာတော့ကြားတော့ကြားတဲ့လူပဲအများကြီးပဲနော်တကယ်နားထောင်တဲ့လူပဲလက်ချိုးရည်လို့ရတယ်လူတွေတော်တော်များများကကြားပဲကြားတာတကယ်နားထောင်တာမဟုတ်အဘိဗျာစင်နားထောင်တဲ့အစ်ကိုတွားပါကြားတဲ့အစ်မပဲမယက်နဲ့နားထောင်တဲ့အစ်ကိုတွားပါနားထောင်နေဆိုပြောပြီးလက်တွေ့လိုက်လောက်တာဖြစ်တယ်ဟာလေလုယာကြားတဲ့ဘဝဆိုလူတိုင်းကြားတဲ့ life ကနေချိန်နေလူလည်းကြားတာပဲဒါပေမဲ့နားထောင်တဲ့ process ကိုတွားဖို့လိုတယ်အဲ့ဒီဖြစ်စင်တဲ့ကိုကျမတို့ရှောက်ဖို့လိုတယ်ဟာလေလုယာအာမင်ကျမဖျားခေါ်တဲ့ကျမကျမဖျားနောက်လိုက်ခဲ့တယ်ကျမဘာမှမသိဘူးဒါပေမဲ့ကျမနောက်ဖျားနောက်လိုက်တယ်ပထမဦးဆုံးသင်ခန်းစာပါလေကျမဖျားကိုရွေးချယ်ဖို့လိုတယ်ဖျားဦးစားပေးဖို့လိုတယ်ဟာလေလုယာ
ဘဝမှာဖယားကိုဦးစားပေးရင်တစ်ဘဝမှာဖယားအမြဲတမ်းဦးစားပေးတဲ့အရာတွေခံရလိမ့်မယ်။တချို့ကပြောတယ်ဟာဆင်မယင်းကဘလို့လို့သူများတဲ့ပုံပြီးမျက်နှာဒါရနေရလဲသူများတွေတဲ့ပုံပြီးမှသူကဦးပြင်လာ favor ရနေရလဲကျမဖယားအမြဲတမ်း priority မှာဦးစားပေးနေတာဟုတ်။မတူဘူးမိတ်ဆွေ။မိတ်ဆွေတင်းနဲ့ကောင်းချီလို့ချင်းဖယားဦးစားပေးလေ။ဖယားနဲ့ဆိုင်တဲ့နေရာမှာအမြဲတမ်းဦးစားပေးချင်း။တင်းကိုလည်းဖယားကင်ကဦးစားပေးတဲ့အဲ့ဘဝဖယားကင်တင်းကိုဖြစ်စေလိမ့်မယ်။Hallelujah. Amen. အကျမဖရားကိုရွေးချယ်ပြီးကျမဖရားနောက်လိုက်ခဲ့တယ်။ကျမကျမ်းစာကြောင်းတက်ပြီးမှအမှုတော်ဆောင်တယ်။အမှုတော်ဆောင်တဲ့ကာလမှာကျမခက်ခဲတဲ့နေရာတွေအများကြီးရှိတယ်။အာအရင်နဲ့မတူတော့ဘူး။အရင်ကလက်ခလည်းရန်ကောင်းတယ်။လက်လာပပလေးနေလို့ရရှောက်လေလို့ရ။အမှုတော်ဆောင်ဘယ်မှရှောက်လေလို့မရ။နော်။စီကံထဲမှာနေရတယ်။ Discipline. စီကံ။ You buy on ship မှာစီကံမရှိရင်ဘာလုပ်မှာလဲ။အပေးပြရစေ။ကျန်းစာမှာပြောဗျာတဲ့ယူပါရုံမရှိရင်လူတို့တွေအကျိုးနေကြ යි နောက်ထပ်အောင်မှကျန်းစာပြေးထားတယ်မင်္ဂလာကိုစောင့်ရမယ်တရားတော်ကိုစောင့်ရမယ်ဆိုတော့ discipline စီကံနဲ့မှလိုက်နေဖို့လိုတယ်ဒီမှာလူငယ်တွေအများကြီးရှိတယ်အားပေးပြရစေတင်းတရာထဲမှာဖယားအသုံးပြုတဲ့လူဖြစ်ချင်နေဆိုရင်ဖယားကိုနံပါတ်1ဦးစားပေးပါနံပါတ်2တင်ပါလို့ရမလဲစီကံနဲ့အသက်ရှင်ပါ hallelujah ကျမနားရဲဆိုကျမတော်ရင်ကျမတော်တော်တယ်အဲ့နဲ့ဆရာမဆရာပြောတယ်။နားရမှာတဲ့အတော်ရင်ခဏမတော်နဲ့တဲ့အိမ်မှာချမ်းစာဖက်ဆုတောင်းတဲ့။အဲ့လေကျမစဉ်းစားတယ်။ဟာတပတ်လုံးလည်းဖျားချောင်းမှာပဲနေနေရတာတနေကုန်လုံနေရညင်းငွေရ။တခါတလေပဲသွားတာအတော်အိမ်မှာမဟုတ်တွေတွဆာနော်။နော်စားချင်တာတွေတွဆာနော်ခဏလေးရှောက်လေပြီးပြန်လာရတာ။နားရတရပဲရတော့မတော်နဲ့တဲ့အိမ်မှာချမ်းစာဖက်ဆုတောင်းတယ်။အဲ့နဲ့ကျမကတကယ်တော့ကျမရှောက်ရှောက်သွားချင်တာ။ကချင်လူမျိုးတွေကအပျော်ကြိုက်တယ်။ကျမပါပါဝင်။ဟုတ်လားဟုတ်တယ်အရင်ရှောက်လေနေတာလေဟုတ်တယ်မလားအသွေးသားကွာကြိုက်တယ်အပျော်ပါကျမလည်းကြိုက်တယ်ဒါပေမဲ့ဆရာမပြောမတော်နဲ့အိမ်မှာကျန်းစာဖတ်ဆူတောင်းအဲ့လိုပြောတဲ့ခါမှာကျမမတော်တော့အိမ်မှာကျန်းစာဖတ်တယ်ဆူတောင်းတယ်ဝါရှစ်လုပ်တယ်ကျမအပေးပြစေဒီနေ့တည့်တရာဖရားတကယ်တုံးတဲ့သူဖြစ်ချင်နေဆိုရင်ဒီနေ့ discipline စီကံလိုက်တာထောင်ဖို့လိုအပ်တယ်စီကံထဲမှာနေဖို့လိုတယ်တင်စီကံကြိုက်ချင်မှကြိုက်လိမ့်မယ်ကျမမလေးရှားကိုသွားလာလေကျမမိသားစုရဲ့ချုံနောင်နဲ့ကမလို့ချင်ဘူးကွန်နီကိုလွတ်လပ်ချင်တာလူတိုင်းကလွတ်လပ်တာကိုကြိုက်ကြတယ်ဟုတ်လားဘယ်နေရာကစီကံထဲမှာအရန်ပြော်တယ်ဆိုတာရှိလားမရှိဘူးကျမပါပါဝင်မယ်ဟိုမလုံးနဲ့ဒီမလုံးနဲ့ဟိုမတော်ဒီမတော်ဆိုကျမမကြိုက်ဘူးဒါပေမဲ့လည်းကျမဆုံးဖြတ်ချက်ချတယ်ငငယ်ရွယ်တဲ့ဘဝကငါဖျားအတွက်ငါတက်ရှင်မယ်ငါစီကံထဲမှာနေမယ်စီကံရဲ့ကြီးကျွနေတဲ့ငါတက်ရှင်မယ်စီကံနောက်ငါလိုက်မယ်ကျမဆုံးပြချက်ချတဲ့အခါမှာဖခင်ကကျမကိုအဲစီကံထဲမှာကျမ train ပေးတာဖြစ်တယ်။ခဏတော့ကျမတို့ကြည့်တဲ့ပုံလေးလိုပေါ့။မဟုတ်ပဲတစ်ချိန်လုံးစားပြီးအိမ်မက်မက်နေတာကပိန်ပိန်လေးဖြစ်ဖို့ဖြစ်နိုင်လား။ဖြစ်နိုင်ဘူး။စီကံနဲ့လိုက်ရတယ်။အစီတွေရှော့ရတယ်။အစာတွေရှော့ရတယ်။ exercise ပုံမှန်လုပ်ရတယ်။တရေကြိုင်သူပိန်လာမှာ။အဲ့လိုပဲသင်တဲ့ကျမဖခင်ကသုံးတာဖြစ်ချင်းကျမတို့တတ်တာထဲမှာရှော့ရမယ့်အရာရှိတယ်။ရှောင်ရမယ့်အရာရှိတယ်။အာမင်။ကျမတို့ရွေးချယ်မှုတွေပြောင်းရတယ်စီကံထဲမှာတင်နေတိုင်းမို့လို့တယ်ဖယားကသုံးချင်နေဆိုပြီးမှတင်ပေါ်ရအောင်ဖြစ်တယ်လို့နေလို့မရအောင်ဖယားသုံးတဲ့တို့ဖြစ်ချင်တင်စီကံထဲမှာလိုက်နာထောင်မို့လို့တယ်ဟာလေလုယာအာမင်ကျွန်မစီကံထဲမှာကျွန်မနေထိုင်ရတာဖြစ်တယ်တက္ကကစင်စာအလားမြေမာပြမာတော်ငါအမေဖေတွေပြောငါနားမထောင်ချင်လို့နိုင်ငံချလာပါတယ်ဆိုနော်အရန်တတောင်းတတရှိတယ်နော်ကိုကိုပစံကိုရှာပြီးကိုကြိုက်တာသုံးတဲ့ဘဝနဲ့ကိုအမှုတော်ဆောင်မှာပဲပေါင်းပြီးတုံမိုးရစကတမိုးရကြိုးတချောင်းမိုးရနော်စပေးဆိုကာလာမစိုးရဟောဆိုမတ်ရူးစ်စီကံရလည်းများလိုက်တာအမှုတော်ဆောင်စကားပြောစင်စင်ချင်းချင်းပြောရမယ်မချမ်းတမ်းရဘူးနုံညံ့ရမယ်ကျမတို့ကယွာကနေလာတာလေဟုတ်တယ်မလားငါဆိုတော့မနေပြင်ရတာအမြဲတမ်းပြောတာငါငါငါပဲပြောတာအမှုတော်ဆောင်တော့ကျမအမြဲတမ်းချက်ရတယ်ကျမပြေရတဲ့ຢာတွေမနေဘူးစီကံထဲမှာလိုက်နေရတာဖယားကသုံးချင်တဲ့လူတွေကဖယားရဲ့စီကံကိုလိုက်ဖို့လိုတယ်ဖယိုးဖယဲနေပြီးမှဖယားအောင်မြင်ဖို့ရတယ်ဖယားပို့လို့မရအောင်ဖယားကသုံးပြုတ်တဲ့လူဖြစ်ချင်တဲ့ဆိုစီကံထဲမှာလိုက်နေဖို့လိုတယ်ဟာလေလုယာအာမင်တေးတရာထဲမှာစီကံထဲမှာမနေဘူးကျွန်မအပေးချင်တယ်စီကံထဲမှာနေတတ်အောင်ကျင့်နာရအောင်နေထိုင်ပါအာမင်အဲ့ဒီစီကံကကျမတို့ဘဝကိုကောင်းမွန်တဲ့သူဖြစ်လာစေပဲကျမတို့ရဲ့စီကံကကျမတို့တတ်မာတဲ့သူဖြစ်လာစေတယ်
ကျွန်တော်တတ်တာထဲမှာဖျားတခဲအရင်နေ့ကျွန်တော်တို့ကိုမုံမှန်ပေးနေတာဖြစ်တယ်ပို့ပြီးတန်မိုးကြီးတဲ့လူဖြစ်လာဖို့ကျွန်တော်တို့ကို train ပေးနေတာဖြစ်တယ် hallelujah amen တင်းကိုလည်းဒီကာလမှာဖျားတခဲတင်းကိုဒီစီကလိုက်နေဖို့တင်းပြောရဆိုလိုက်လို့ပါကျန်းစာနေတိုင်းဖတ်ရတာတရားဟောခြင်းနေတိုင်းနားထောင်ရတာနောက်ကပတ်တော်တဲ့ချိန်ပေးရတာဖျားเจ้าတစ္ဆာရှိတက်ရတာဒါတွေအားလုံးကစီကံဖြစ်တယ်ကိုယ်ဆုံးဖြတ်ချက်ချဖျားเจ้าကဘယ်တော့မှနောက်မကြောက်ဖျားเจ้าလည်းမကဘယ်တော့မှဖုန်းမကြည့်ဘူးဖျားเจ้าလိုက်နောက်မှတ်ပါအမေတချို့ဖျားကြောင်လာ Facebook လိုက်ကြည့်တပုံရိုက်ပြီးပြန်သွားတယ်အဲ့ဒါဖျားကြောင်လာလို့မခေါ်စီကန်ထားဖို့လိုတယ်ဖျားကြောင်လာငါဖုန်းမကြည့်ဘူးငါရှောက်ရှောက်စကားမပြောဘူးတချို့ကတစ်ချိန်လုံးဖုန်းပြောတယ်ဖျားကြောင်လာအိမ်မှာပဲနေပြီးပြောလေဘာလို့ဖျားကြောင်မှာဖုန်းလာပြောနေရလဲဟာဆင်မရန်ဒဲပဲနော်ကချင်နေရအဲ့လိုပဲဒဲပဲပြောတာကိုေးပိုင်းမပြောဟုတ်လားကချင်နေကြားရလားနိုင်နိုင်အိုဖန်ကနနိုင်တင်ကြဖို့လိုတယ် hallelujah amen ကိုကိုကိုစီကံတမထားဖို့လိုတယ်ကျမဖျားကြောင်စတဲ့ကလေးကနေကျမဘယ်တော့မှနောက်မှမထိုင်ဘူးကျမအမြဲတမ်းကျမဖျားကြောင်ထိုင်ကျမဆင်မဆာတာဘေးမှာပဲထိုင်တယ်အဲ့ဒါ attention ယူချင်လို့မဟုတ်ဆင်မဆာတာတခုခုပြောရင်ကျမကြားအောင်လို့သူခိုင်းတာမြင်ပြန်လှုပ်ပေးလို့ရအောင်လားရှေ့မှာထိုင်တာပြီးတော့ဆင်မနာထိုင်ကျမကပို့ပြီးမှကိုကိုကိုလိန်မာလာလို့ခံစားရတယ်ကိုကိုကိုလည်းလူဖြစ်ချင်လို့လေကိုကိုစီကန်ထားတာကျမကျမဟိုနောက်မှာတွားပြီးကျမကြိုက်တာလို့လို့ရတာပဲကျမမရွေးချယ်ဘူးကျမအောင်မြင်တဲ့သူဖြစ်ချင်တယ်ဟာလေလုယာအာမင်ကျမထိတ်ဆုံးကိုရောက်ချင်တယ်ကျမမှုတော်ဆောင်ကစားလူတွေပြောတယ်ဂျင်းဖော်နီကောတာခင်းချောင်းဝမ်ချခုအဲဆိုနေလင်းနင်းမီကွန်နင်းနင်းကွန်ချရဲကိုဖိုင်ယာပြင်းတယ်ဖန်းချောင်းကရွှီးမတိုက်ကောအမြဲတလာတော့ပြောတယ်အဲ့စကားလုံးဝမချိုက်ဘူးကချင်နေရတဲ့တောက်လုံးလုံးခဏပဲတဲ့ပြည်ပြန်ရွှီးတော့မှာတဲ့ကချင်နေရပျော်ပါပဲကြိုက်တယ်ပတ်စံပဲကြိုက်တယ်အဲ့လိုပြောတဲ့ချိန်မှာကျမအထဲမှာလေစိတ်ထဲမှာကျမဘာပြောလဲအဲ့လိုမဖြစ်ရအောင်ကချင်ဆိုရတာမဖြစ်ရအောင်ကချင်နေရဖယားကိုဆန်ရတဲ့သူဖြစ်တယ်ဖယားနဲ့ပတ်သက်တချွတ်တောက်လုံးတဲ့သူဖြစ်တယ်အတွေးတားကွာဖယားနဲ့ပတ်သက်ဆန်ရတဲ့သူဖြစ်တယ်အားကြီးတဲ့မျိုးဖြစ်တယ်သူအမျိုးနေရဲဟာလေလုယာဒီတဲ့အောင်ဆုံးမယ်ဆိုအောင်ဆုံးတဲ့စိတ်နဲ့တော့လားအာချင်းတဲ့စိတ်နဲ့တော့လားစိတ်အားထက်တဲ့စိတ်နဲ့တော့လားမျိုးချစ်စိတ်တဲ့ရှိဖို့လိုတယ်ကျမပြောလို့ပြောရခါကျမထိတ်မှမချင်တတ်ဘူးကျမပြောတယ်ဖယားကိုချစ်တဲ့ကချစ်တဲ့မှာကျမထိတ်ဆုံးကနေပါလာရမယ်ကျမလူမျိုးရဲ့အကြောင်းပြောနေတာမဟုတ်ကျမပြောချင်တာလူမျိုးတွေကိုနှိမ်တဲ့ခါမှာကျမထိတ်မှမခံစားနိုင်ဘူးကျမပြောပြချင်တယ်ဒီနေ့ကချစ်နေဖယားတခင်တင်းကိုတုံးချင်တယ်Hallelujah. Amen. Da cha chuma pyo de. Nga ngi yue de nga phaya twa nga be me. Phaya twa be nga tat shin me. Nga phit thlo nga tat ma shin mu. Kachin ni myo de ma lat ma thong ya de tu chuma phit ya me. Kachin ni go mi tin na lu ba ti ya mo ga ba ti ya lu phit ya me. Nai ngan nga ti ya lu phit ya me. Ga ba ma 194 nai ngan shi 194 nai ngan song ti ya me. Nga go jing pho lu pyo bi ma ne ma pi yu. Ti ya tat shin pya pho lu de de.Hallelujah, Amen. Every process, piercing them, I think, shout for Lord. Every piercing them, I think, I like shout for Lord. But wow, ta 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 ta, nebu, ma yue che ba ne, sun za bu yue che ya. Hallelujah, Amen. Chuma muro sao ne kama, chuma te ma, kakere ya miya shi de. A muro sao na, Johnson baby pao na, sang a cha cha na, chuma muwe na yu. A yin a su tu miya ta kong bi la. Ka chini a pika na, yan ziya yore.ဟုတ်တယ်နော်အရင်ပေးခန်းချင်းမှအားကြီးကြတယ်ကျမပါပါဝင်မယ်အာလုံးလုံးတော့သူများတကုံဝဲချွေဝဲပေးကိုမှုတော်လည်းဆောင်ရောပေါင်းမီနှစ်ထည်ပဲရှိရအဲ့ဒါပဲပတ်ဝတ်နေတာဒီနားမှာပေါက်တဲ့ဟာတခုအဲ့ဒါပဲပတ်ဝတ်နေတာဒါပေမဲ့ကျမလေမခံစားအောင်ငါဖျောက်ချစ်လို့ငါဖျားနောက်လိုက်တာငါဘသူမှလည်းငါပို့ချစ်ဖို့ဆုံးမဖြတ်ထားအောင်ဖျောက်ပဲနံပါတ်၁ပဲ hallelujah အာမင်အချမမိုးတော့ဆောင်းတဲ့ကကျမရန်ခတ်ခဲ့တဲ့ချင်းရှိတယ်။ဒါပေမဲ့ကျမမရှိနဲ့မစားဘူးကွာ။ဘတော်မှပတ်သက်မချူး။တယောက်စီမှကျမပတ်သက်မချူး။ပြတ်သားရဲ့နော်မရအောင်။တကျမဘူးမှမရှိဘူးမချူး။အမိုးတော်ဆောင်ကလက်လျှောက်ကျမရဲ့ history မွေးကြည့်လို့ရတယ်။တယောက်စီမှပတ်သက်ငါချက်မချူး။မရှိမစားအောင်။မရှိကျမ coffee နဲ့ထမင်းထည့်ပြီးစားလိုက်တယ်။တကထမင်းမှတကြားဖြူပြီးစားလိုက်တဲ့ရက်တွေအများကြီးပဲ။ခက်တီတီပဲ။လာကနင်းနေတဲ့ဂယုမဆိုင်အ
အမှုတော်ဆောင်နေဆိုတာဖျားအတွက်ပေးရတာအရင်နေသေးတယ်ဖို့ခကျမမှုတော်ဆောင်တဲ့အခါမှာကျမအမေတွေအတော်တွေအားလုံးကနီယူသွားပြီအဲ့လိုပြောတယ်ကျမပြောဟုတ်တယ်ငါယူသွားပြီဖျားထဲမှာယူသွားတာဟာလေလုယာယူမှာတော့ဖျားယူယူဖို့လိုတယ်ငါမဲဖျားယူယူဖို့လိုတယ်သင်ဖျားမယူတယူတခုခုတော့သင်ယူနေလိမ့်မယ်ဖျားယူယူဖို့လိုတယ်ငါမဲကျမဖျားယူယူတယ်အာမင်ကျမကြိုက်တယ်ဖျားယူယူရတာအာမင်သူများကျမပြောတယ်နင်ကဖျားကြောင့်မှအရှိမတခါလေးကပြီးကိုေးနေရပဲတစ်ချိန်လုံးနော်လာပြောတယ်ဟုတ်တယ်အဲ့ဒါငါပဲဟာလေလုယာအာမင်ကျမဘာမှဂယုမစားဘူးအမေဖေတော်မှကျမကိုပြောတယ်နင်နည်းနည်းတော့လွတ်သွားပြီနော်ကျမပြောဂျေဇူးတော်ပဲကျမအမေဖေပြောတယ်ကျမမလေးရှားရောက်ပြီးမှ3နှစ်လောက်ကြာ4နှစ်လောက်ရှိလာတော့ကျမတို့အတော်ရင်းနဲ့ကျမမိသားစုနဲ့ကနေဒါတော့ဘုတ်စီစဉ်ရှိတယ်ကျမကိုတွားရမယ့်သူဖြစ်တယ် family တွဲထားတာတွားဖို့အခွင့်အရေးကြုံလာအမှုတော်မှာလည်းကျမစက္ကန့်နေတဲ့ကာလမှာကျမတွားဖို့ဖြစ်လာတဲ့ခါမှာအတော်ကြီးကပြောတွားမယ်အမှုတော်ဆိုဘယ်မှမဆိုဆောင်းလို့ရတယ်ကနေဒါမှာလည်းဆောင်းလို့ရတယ် US မှာလည်းဆောင်းလို့ရတယ်ရှီရီနီယာဆောင်းလို့ရတယ်တင်တလောအမှုတော်ဆောင်းချင်မြန်မာပြည်ပြန်လာပြီးစာချုပ်မိတက်ပြီးမှဆောင်းဖို့အခုနေ birth certificate မှာလည်းမရှိဘူးနေငယ်တဲ့အချိန်မှာနေကကျောင်းနေပါတက်ရမှာတခုခုလက်မှတ်ယူထားရမှာကျမအဲ့လိုမျိုးကျမအမေဖေကပြောတယ်။အဲ့နဲ့ဆရာမတို့ဆရာတို့ကလည်းကျမကိုပြောတယ်။ဒီနေရာမှာအခုချိန်မှာအတင်းတော်စကားစနေတဲ့အချိန်အတင်းတော်မှာလူတွေအရှိန်တက်လာတဲ့အချိန်အတင်းတော်မှာကျမတို့တော့လှုပ်ဆောင်တဲ့ຢာတွေအများကြီးရှိလာတဲ့ခါမှာဆရာမတွေကပြောတယ်။ No time မှုထဲမှာပါဖို့ရန်အတွက်တော့ပြောတယ်။ဆရာမဆရာပြောတယ်။ကျမနိုင်ငံချမတော်ဘူး။ဖယားကပြောတယ်အာရှရဲ့ No time မှုထဲမှာပါဖို့ရန်အတွက်ကျမအစီခံမှုပြောတယ်။အဲ့ဒါကျမလည်းဆုံးပြတယ်ကျမလည်းအရှာရဲ့ note မှုတဲ့မှာအစေကတဲ့လို့ပြကျမပါချင်တယ်အဲ့တော့ကျမစက္ကမယ်ကျမပြောပြပါစေတင်နံပါတ်1ချက်တင်တရမှာကဖျားထားတဲ့နေရာမှာနေမှာလားတင်ချိုက်တဲ့နေရာနေမှာလားရွေးကျမတို့လူတော်များလေဖျားထားနေရာမနေချင်းကိုချိုက်တဲ့နေရာနေချင်းတယ်အားပေးပါစေဖျားထားတဲ့နေရာနေဖို့လိုတယ်ဖျားထားတဲ့နေရာမနေဘဲနဲ့ကိုကြိုက်တဲ့နေရာနေမယ်ဆိုဖျားသုံးလို့မရအောင်ဖျားကဲအသုံးပြုခံချင်တယ်ဆိုဖျားထားတဲ့နေရာနေပါကျမကနိုင်ငံခြားသွားရင်အရင်ကောင်းတဲ့နေရာမှာနေရမှာပါရောက်တာနဲ့မကြောက်ကျောင်းနေတက်ရမယ်ကားတွေရမယ်ကိုပိုင်အိမ်နေနေရမယ်ဟုတ်လားအလုပ်တွေရမယ်အစင်းမြင့်မြင့်နဲ့ဘဝအောင်နေရမှာမှန်ပါတယ်ဒါပေမဲ့ကျမပြောတယ်ငါတို့ကောင်းဆောင်တော့မှဖျားအတွက်ဖိုးခပေးတာငါလည်းဒီမှာငါဖိုးခပေးမယ်ဖျားအတွက်ငါသက်ရှင်မယ်ဟာလေလုယာအမေတချမဆုံးပြချက်ချတယ်ငါမတွားတော့ဘူးကျမအမေရအတော်ရနင့်ငါဆွေမျိုးဖြတ်ကျမပြောဖြတ်လိုက်နော်ကျမတော့ဖြတ်ဖြတ်ကျမကယူမဆိုင်ဂျင်းဖော်နီကဘောချအဲကိုကျဲကြီးကျနေကချင်းရရန်ကောင်းပါတယ်ဖရားတွက်တင်ကောင်းပါဖို့လိုတယ်ပြတ်တာဖို့လိုတယ်အမေကျမလည်းပြောရမတွားငါဖရားတွက်မှုတော့ဆောင်းမယ်တချို့ကပြောတယ်နင်တို့ဖះเจ้าညတကောင်ကြီးလောက်တာဖះเจ้าကတကယ်ကြီးလားမလားမသေးသွားမလားဘာမှလည်းမရေရဘူးအာမခံချက်မရှိဘူးကျမပြောတယ်ဘသူမှအာမမခံလဲဖះငေါ့အာမခံတယ်အာမင်ကျမပြောပြမယ်တင်ဘွားအာမခံတာဖះဖြစ်တယ်ပစ္စည်းတကူကူတန်ဖိုးကြီးတော့ဝယ်တော့မှ brandy ဆိုတာရှိတယ်မိတ်ဆွေတင်ဖះကိုရွေးရင်တတလုံးတင်ဘွားဖះတကယ်အာမခံပေးလိုက်မယ် hallelujah ဒါကြောင့်ဖះငေါ့ကိုလိုက်ဖို့ရတယ်မကြောက်ပါနဲ့အဖို့ကပေးဖို့ရတဲ့အရင်မစိုးရိမ်ပါနဲ့ဖယားတကယ် provider ဖြစ်တယ်ထောက်ပံ့ပေးတဲ့ဖယားဖြစ်တယ်ဖယားတကယ်သူ့သားတွေဘယ်တော့မှမျက်နှာမငယ်စေတဲ့ဖယားဖြစ်တယ် hallelujah အာမင်အဲ့ကျွန်တော်ဆုံးပြချက်ချပြီးမှနေခဲ့တာဖြစ်တယ်ကျွန်တော်ပြောမယ်ဖယားထားတဲ့နေရာမှာနေမှာလားတင်ကိုကြိုက်တဲ့နေရာနေမှာလားတင်ရွေးချယ်အခုဒီကာလမှာတင်ကြုံနေရတဲ့နေရာတွေရှိလိမ့်မယ်ဖယားထားနေရာမှာနေရမလားကိုကြိုက်တဲ့နေရာနေရမလားတင်ဇဝေဇဝါဖြစ်နေတယ်ကျမအပေးပါစေဖယားထားနေမှာနေဖို့ဆုံးဖြတ်ချက်ချပါအနာကကဝူတိုဝါတာဖြစ်နေပြီမဲ့လေကျမအပေးချင်တယ်အဲ့ဒါပုံရင်ခုန်ဖို့ကောင်းတယ်ဟုတ်တယ်မလားအဲ့တော့ကကျမအတော်ကြီးအရန်စိတ်ဆိုးတယ်သူကျမတန်တော်မကြားချင်တော့ဘူးဂျေဆုတော်ပဲနော်အရန်စိတ်ဆိုးလို့ကျမလည်းဖယားစီပဲပြောတယ်ကိုတော့တမိတော်နားလဲစီပါမိသားစုနားလဲစီပါကျမစုပဲတောင်းပေးတယ်ဘာမှပြန်ပြောလို့မရကျမဆုံးဖြတ်ချက်ချပြီးမလေးရှားမှာဆက်နေတယ်နေပြီမှုတော်ဆောင်ကျမအမှုတော်ဆောင်ကကာလတစ်ခုရောက်လာတဲ့အခါမှာကျမဘာတွေ့ရလဲဆိုကျွန်တော်တို့အသင်းတော်မှာ conference နေလုပ်တယ်ကျွန်တော်အသင်းတော်မှာအဲ့ချိန်မှာ200 300အဲ့ပတ်ဝန်းကျင်900အဲ့ချိန်မှာကျွန်တော်တို့ဖျားကြောင်ရောက်အဲ့မှာကျွန်တော်တို့သင်တန်းလုပ်ကြတယ်
အဲ့မှာဆာမွေတခုဖျားခင်စစ်တယ်အဲ့ဒီမှာဘာကြုံတွေ့ရလဲဆိုတော့အချို့ဆရာတွေကဘာပြောလဲအယံနင်တီယောမစီမနင်နေတာတောက်တုံမေရပဲလုံးနေတာဘာရေမရဆရာမတွေအိတ်လိုက်မအိတ်တော့အိမတော့မလာကော်ဖီခွက်မဆင်မတော့မတတ်ဟုတ်လားအထုတ်ချပေးဖနှက်လျှော်ပေးနင်ရတာလို့တပြက်စီးလဲလိုက်ပန်းအိုးထိုးလိုက်နော်ဝက်ရှစ်မှာဘက်ကပ်လေးပါလိုက်ဘာရီရှောက်လို့နေရလဲနေယူနေပြီလားနေယူနေပြီလားနေတငယ်ငယ်ရဲ့ချမအင်္ဂလိပ်ကျော်ရှင်နေတက်ရမယ်တင်းနန်းနေတက်တဲ့နဲ့ဟိုဂရမ်ဘာတွေတက်တဲ့နဲ့စပီကင်းနေတက်တဲ့နဲ့တရုတ်ကျောင်းနေတက်တဲ့နဲ့အကုန်လုံးတက်ဖို့ပြောတယ်ချမငယ်ရဲ့ခါမှာချမကဆက်ဆရာမတွေတောက်တုံမေးအကုန်လုံးတယ်အတင်းတော်မှာအကုန်လုံးရှိတာခိုင်းတာအကုန်လုံးတယ်သူများပြောတယ်နေနေတော့စဉ်းစားအောင်နေမှာအနာကက်ဆိုရှိရဲ့သူတို့ပြောတယ်ဟုတ်ပါတယ်ချမလည်းအနာကက်ရှိဆိုသိပါတယ်ဒါပေမဲ့ခုချမဘာလို့လဲချမမသိဘူးအမေအစ်ကြီးအကြမ်းပြောတယ်အယားနဲ့မြန်မာပြည်လာခဲ့တယ်ငါနေ့နေရာပေးမယ်တဲ့တရားလဲဟောခိုင်းမယ်နေ့ဦးဆောင်တဲ့နေရာမှာထားမယ်ကောင်းတဲ့နေရာမှာထားမယ်နေ့ပြန်လာခဲ့ငါတို့နေ့ welcome ချိုးဆိုတယ်ကျမလဲကျေးဇူးတင်ပါတယ်လို့ပြောတယ်အဲ့နဲ့ तू ပြောတဲ့ရာအားလုံးကျမလဲအယားချစ်စရာကောင်းတယ်ကိုယ်ဆရာမအကုန်ပြန်ပြောလိုက်တယ် hallelujah အမေကျမစီတရင်ရောက်ရင်ဆရာမစီအကုန်တရင်ရောက်ပြီလားမတ်နော်ကျမလဲအကုန်ပြောပြတယ်ဒီဆရာကဒီလိုပြောတယ်အာနဲ့ဆရာမတော့အရင်နော်ကောင်းနေဆရာမဖြစ်တယ်စဉ်းစားကြည့်ဆိုမှကျမကိုစဉ်းစားခိုင်းတယ်နော်ကျမလည်းကြီးစုတော့ပဲကျမဘာဖြစ်လဲတလားကျမလည်းနေရာကိုမမှတ်ခဲ့ဘူးယာထူးကိုကျမမမှတ်ခဲ့ဘူးကျမအစီခံတဲ့ကာလမကုံမချင်းကအစီခံမယ်ဘုရားကကျမကိုထားရတဲ့အစီခံရာ season အဲ့ဒီ season မှာကျမအစီခံမယ်အဲ့ကလေးရကျမကယာထူးကိုမှတ်ခဲ့မယ် position နေရာကိုကျမလိုချင်ခဲ့မယ်ยินไตเตะตะคุกๆจม่าดาโลชินแค่ไหมสู้จม่าดีชินนี่ไม่ยောက်ล่ะไหนมูลุงเหรียญอาเปียเสดิมาชื่อเนี่ยกุมารมาอาเปียเสเนี่ยใต้มาแม่บาเนี่ยยาทูเรใต้มาแม่บาเนี่ยพญาทิกินไปไหนเนี่ยอารมณ์โตตะชั่วเนี่ยยันโลชินเนี่ยยาทูโลชินเนี่ยไตเตะโลชินเนี่ยไอ้ชื่อมาพาสต้าออเรเวนออด็อกเตอร์ออปาไตเตะดิမကောင်းလားကောင်းပါတယ်ခဏတော့ကျမတို့ခေါင်းဆောင်ဆရာမပြောတော့တိုက်တဲ့ရှိပြီတင်ဖျားနိုင်ငံတူတဲ့ယနေ့စိတ်ကူးမရှိဘာမှမထူဖြစ်တယ်ဟာလေလုယာအာမင်ကျမအဲ့ဒီအချိန်မှာကျမဆုံးဖြတ်ချက်ချတယ်ငါ့ဖျားခင်ကစေခံကာလမှာငါပေးရတီစေခံမယ်ငါရာထူးမလို့ချင်ဘူးငါတိုက်တဲ့မလို့ချင်ဘူးငါနေရငါမလို့ချင်ဘူးကျမဆုံးဖြတ်ချက်ချတယ်ငါမပြန်ဘူးငါမလုပ်ဘူးငါဖျားအတွက်ပဲငါအဆက်ဆက်ကပ်မယ်ကျမအပေးပြစေဒီထက်မှနေရအတွက်အရင်မရှာပါနဲ့ဖျားမျက်နှာကိုရှာပါဖျားခင်စီစဉ်ပြည့်ရတဲ့အစေခံပါနေရအရင်မမှတ်မောပါနဲ့နေရမှတ်ရင်ဒုက္ခရောက်လိမ့်မယ်ကျမနေရမမှတ်ခဲ့နေရပေးရလူတွေရှိကျမမသွားခဲ့ကျမပြောတယ်ငါ့ကိုဖျားခင်ကအခုချိန်မှာအစေခံခိုင်းတာတင်ပေးနေတဲ့ကာလငါပြီးအောင်တတ်မယ်တင်တန်းမှာငါအကောင်းဆုံးအစေခံမယ်ကျမတတရတယ်မယ်အဲ့လိုအစေခံတော့အခုချိန်ဒီကျမရောက်နေတာဖြစ်တယ်ကျမအပေးပြစေယနေ့တတရထဲမှာလဲယနေ့ဖျားခင်တင်ကိုအစေခံရကာလမှာယနေ့အမှန်ကန်စေခမအချောင်းမခိုပါနဲ့အမှန်ကန်စိတ်နဲ့တဘောထားမှန်ကန်စွာနဲ့အစေခမဒါကတင်ပါလေအဖို့ကပေးနေခြင်းဖြစ်တယ်ဟာလေလုယာအာမင်အဲ့ခါမှာကျမဘာလို့လဲကျမနေရလို့ချင်ခဲ့တာမဟုတ်ဘူးကျမရာထုလို့ချင်ခဲ့တာမဟုတ်ဘူးကျမအစေခမရွေးချယ်တာဖြစ်တယ်ကျမဆက်ပြီးမှအမှုတော်ဆောင်တယ်ကျမ25နှစ်ရောက်လာတဲ့ခါမှာဆင်မဆာလာပြောတာအယံဤပေါ်မရှင်သွားပြီးမှအတင်းတော်သစားတယ်ကျမလည်းစဉ်းစားတယ်ဤပိုးဆိုဘယ်နာရှိလို့ရှိမှကျမမသိဘူးဘယ်နာမှလည်းကျမလည်းတစ်ခေါက်မှမကြဘူးအဲ့နဲ့ကျမဆရာမပြောတဲ့အခါမှာကျမအထဲမှာအတွေးနှစ်ခုရှိတယ်ဆရာမငါ့ကိုမကြိုက်တော့လို့များတခြားနေရာသွားခိုင်းတာလားငါ့ကိုဆရာမမချစ်တော့လို့များနော်သွားခိုင်းတာလားကျမအထဲမှာတန်နေရာရှိရင်နောက်တစ်ဖက်မှာလည်းကျမပြန်စဉ်းစားဆရာမငါ့ကိုသွားခိုင်းဆိုငါ့ကိုယုံကြည်လို့နေမှာပါငါ့ကိုတစုံတစ်ခုလှုပ်ခိုင်းတာငါနာခံချင်တဲ့အားလုံးမယ်ကျမဆုံးဖြတ်ချက်ချတယ် okay ဤပိုးသွားရမယ် okay သွားမယ်မြင်ရှင်လုံးမယ်အဲ့ကျမ internet မှာ google မှာရှာတယ် where is ipo ပေါ့နော်ရှာတယ်ပြီးဘလို့သွားလို့ရလဲပေါ့နော် ipo ဘလို့မလို့ရောက်လာနိုင်တယ်ကျမ25နှစ်မှာကျမ mission သွားတယ် mission သွားရင်ကျမတို့ရန်ကုန်ကနေမန္တလေးလောက်ရှိတယ်တပတ်တစ်ခါကျမအမြဲတမ်း mission သွားတယ် main ကလေးပါဒါပေမဲ့ကျမဘာလုပ်လဲ okay ဖခင်ငါ့ကိုသွားခိုင်းတယ်ငါခေါင်းဆောင်ငါ့ကိုသွားခိုင်းတယ်ငါသွားမယ်ပထမဦးဆုံးနေ့ရက်သွားတယ် ipo ဆိုမသိလို့ကြော်သွားတယ်ဟိုကလားရွာရောက်သွားတယ်ဒေါင်းနေပဲတွေ့ပြီးပြန်လာရတယ်ပြန်꿰လာအဲ့နဲ့ ipo တွေ့တော့โอเคအဲ့နဲ့ကျမတို့လူတွေနဲ့တွေ့တော့တချို့လူတွေနဲ့တွေ့တော့ကျမညတကောင်မှာ home sale စတယ်။နှစ်နိုင်ကနေ၄နိုင်မှာကျမတို့ရဲ့ home sale သူများ home sale ဆိုတာညနေပိုင်းမဟုတ်မနက်ပိုင်း
ကျမတို့ဟုံးစဲညတစ်ကောင်သူများအဲ့ချိန်မှာဟုံးစဲစားတယ်မနေ့ကနိုင်မှပြီးမနေ့လေးနိုင်ဆိုပြီးရအဲ့လိုအပတ်တိုင်းကျမတို့တော်လို့တယ်တခါတော့တအားအဲ့ချင်တာပေါ့လူပဲလေဒါမဲ့ကျမပြောတယ်ငါတို့ဘုရားတခင်စခိုင်းတဲ့အချိန်ဒီလောက်ခိုင်းတဲ့ကြီးကျမတို့လုံးမယ်အဲ့ဒါကျမတို့တလနလတုံးလနေတယ်အဲ့ကျမကျမတို့ဆုတောင်းကြတယ်ကိုရောမလေးရှားမှာလုံးတော့ကဘုရားကြောင့်ကအကြီးဆုံး mega church မှာကျမတို့ဘုရားရှိခိုးရတယ်ဤပေါ်ရောက်မှညတကောင်ကြီးလောက်ရတာကျမပြောတယ်ကိုရောဤပေါ်မြို့မှာလဲ mega church ကိုပေးပါ music ပစ္စည်းအစုံပေးပါလူတွေပို့ပေးပါဘုရားကြောင့်ကမြို့လေးမှာပေးပါအမလေးအကုန်တောင်းတာကျမကလည်းတည်မလားတောင်းတာရမ်းကျွမ်းတယ်ဆရာမဆရာကျမအမြဲနမိတစ်ခုတက်ပေးအဲ့ဒါပါဆိုမုတ်ဆိုးမဆုတောင်းနေနဲ့တောင်းလို့အမြဲရနေတာတဲ့ကျမအရန်ကြိုက်တယ်အဲ့လိုခေါ်ခံရတာမိတ်ဆွေဆုတောင်းရင်လေဖယားစီမှာမုတ်ဆိုးမဆုတောင်းရပို့စတောင်းပါကျန်းစာထဲမှာမုတ်ဆိုးမကမတရားတဲ့တရားသူကြီးကိုတရားစီရင်ဖို့တောင်းတဲ့အခါမှာမုတ်ဆိုးမကတောင်းတဲ့အခါမှာမတရားတဲ့တရားသူကြီးအောင်တရားအောင်စီရင်ပေးရတယ်တဲ့တောင်းဆိုမှုလေဖယားတခင်ကအမှုပြုတ်ပေးမှာဖြစ်တယ်တင်မတောင်းသေးလို့တင်မရတာတင်တောင်းကြည့်တင်ရလိုက်မယ်ကျမလိုအမြဲတောင်းလို့အမြဲတကျမလိုချင်တာဖခင်အမြဲတပေးတယ်မပေးလို့မရအောင်မပေးလို့မရအောင်ကျမကဖခင်ကိုဆုတောင်းတဲ့အခါမှာကလေးတယောက်လိုပဲမပေးရင်မရအောင်တချင်လုံးကြည်ကြနေတာဖခင်ရှိမှတင်ကြည်ကြပိုင်ခွင့်ရှိတယ်ဟာလေလုယာဖခင်ရှိမှတင်ကပြောရေးဖို့လိုအပ်တယ်ကလေးတယောက်ကမိဘတွေတောင်းတဲ့ကမိဘကစိတ်ဆိုးပြီးလဲပေးရင်ပေးတာပဲဟုတ်လားချစ်လို့ပေးရင်ပေးတာပဲဈေးကြီးနဲ့သူတောင်းရင်ပေးတာပဲဖယားစီတောင်းလဲတဲလို့တောင်းမလို့တယ်ညတကောင်မှာကျမတို့ဟုံးဆဲမှာပြောတယ်အဲဟုံးဆဲကအထင်ရဲ့မကြီးတဲ့ဟုံးဆဲသား3ယောက်ကျမတို့က4ယောက်9ယောက်ပဲရှိတာဝန်ခံတယ်ယေရှုနဲ့ဤပေါ်မြတ်မှာအကြီးဆုံးဖျားချောင်းရပြီ music ပစ္စည်းတွေပါရပြီနော်ဖျားကလူတွေပို့ဆောင်ပေးပြီတောင်းတာတောင်းတာလူ9ယောက်ပဲအားလုံးကကျမကိုကြည့်နေတာမယုံကြည်မျက်လုံးလေးနဲ့ရီဝေဝေမျက်လုံးလေးနဲ့နော်အားငယ်တဲ့မျက်လုံးလေးနဲ့ကြည့်ရကျမမှာတော့ရဲရင်ချင်းအပြည့်ပဲကျမတကုံတောင်းတာဘေးရမလဲငားလာတော့မကြောက်ဤပိုးမျိုးမှာအကြီးဆုံးဖခင်ကြောင့်ကျမကိုပေးတာဖြစ်တယ်မစ်ရှင်အသင်းတော်ကျမစခွင့်ရတာဖြစ်တယ်ဖခင်တကယ်ဘလောက်ကောင်းမြတ်လဲအခု6နှစ်ရှိသွားပြီဖြစ်တယ်မစ်ရှင်ဖြစ် Church ကဟာလေလုယာထောဖခင်တကယ်ခနာလာလက်ကုတ်တီးအောင်ဟာလေလုယာအာမင်အကျမပါကိုပြပြချင်းလဲကျမတဲ့ရကျမဒီဖြစ်ဖြစ်ကိုကျမပြောတဲ့အခါမှာအားပေးပြဖယားစီဖယားတကယ်တင်းကိုခိုင်းလာပြီဆိုဖယားတကယ်တင်းကိုလှုပ်လာပြီဆိုကျမအဖေတတောင်တတဘွားနေထွက်လာပါတတောင်တတနေရတင်းကိုမတိုးတက်စီဘူးမတတောင်မတတာကတင်းဘွားတိုးတက်စီတာဖြစ်တယ်ဟာလေလုယာကျမဖယားကျမကျမအမြဲတမ်းဝါရှစ်မှာပါခွင့်ရတယ်မစ်ရှင်တို့ကကျမတရားဟောရတယ်ဒါကြောင့်ကျမတရားဟောချက်တွေပုံပြီးမှပြင်လာရတာဖြစ်တယ်ဒါကြောင့်ကျမတရားဟောရင်ကျမမကြောက်ဘာကြောက်လဲကျမတည်မလား practice အများကြီးလုပ်ထားရည်လေဒီလောက်ကတော့ဖေကြောက်မလဲကျမစိန်ခေါ်မွားနောက်ဆိုတောင်းတဲ့ချီတန်းတဲ့ချီပဲအတင်းတော်မှာဆရာမပြောရဲ mega church ဖြစ်လာရမယ်ကျမလည်းစက်ကတဲ့ကိုရော mega church မှာတရားဟောနေဘုရားရှင်ဘိတ်တိတ်ပါမိတ်ဆွေဒီနောက်တစ်ဆင့်သွားဖို့လိုတယ်ဖခင်တကယ်ကျမအသက်25နှစ်မှာကျမမစ်ရှင်သွားခိုင်းတဲ့အခါမှာကျမစသွားတယ်ဒီထက်မှာ25နှစ်ရှိရလို့ဆိုကျမအားပေးချင်တယ်တစုံတစ်ခုတင်စလုပ်တင်နေပြီအာမင်စလုပ်ပါကျမခေါင်းဆောင်ပြောတဲ့အခါမှာကျမမကြောက်ဘူးစလုပ်တယ်အကမှာကျမတတောင်တတဘုံကနေထွက်ရတယ်အပတ်တိုင်းတွားရတယ်ယထာစီးတာ9နာရီစီးရတယ်တရားဟောတာမိနစ်40ပဲဟောရတယ်ခနာကိုဘလောက်ပင်ပန်းလဲစဉ်းစားကြည့်အပတ်တိုင်းတွားရတာဒါပေမဲ့ကျမပြောတယ်ဒီဖို့ခနေသေးတယ်ငါပေးမယ်တပတ်မှာကျမဒီပိုမရှင်တပတ်တစ်ခါတွားရင်ကား9နာရီစီးရတယ်တရားဟောတာမိနစ်40ပဲဒါကြောင့်အတင်းသားတွေပြောတယ်ကျမရဲ့တရားဟောချက်ကကျမကား9နာရီစီးထားတာฮาเลลูยาก้าขะได้กုံเนปินแล้วปินบ้านเนだเปจมะပြောတယ်ဒါငါမျိုးစေးလာเจနေတာဖြစ်တယ်ฮาเลลูยาအမင်းจมะအပေးချင်တယ်တတောင်တတဘွားမှာမနေပါနဲ့အဲ့ဒါနဲ့ထွက်လာပါတတောင်တတဖြစ်တဲ့ရကတိမဘွားမတိုးတက်စေဘူးမတတောင်မတတဘွားကတိမဘွားကိုတိုးတက်စေတာဖြစ်တယ်မလွတ်ဘူးတဲ့ရကိုစားလို့ဖွင့်နေဆန္ဒရှိပါကိုဘွားကိုစိန်ခေါ်ပါจมะစိန်ခေါ်တာရမ်းကြိုက်တယ်ပြီးจมะစွန့်စားရတာจมะရမ်းကြိုက်တယ်မလုပ်ဘူးတော့ကျမလုတ်ချင်တဲ့သူဖြစ်တယ်ဒီထက်မှကျမနဲ့တူတယ်ဘယ်နှယောက်ရှိလဲဘယ်နှယောက်ရှိလဲအာယေရှုတင်တယ်ဟာလေလုယာတော်ပါသေးတယ်ရှိသေးလို့ဟာလေလုယာမင်းအဲ့ကျမပါကိုပြပြချင်တယ်အမကျမမစ်ရှင်လုပ်တဲ့အခါမှာကျမကိုဘုရားသခင်ကတင်ပေးတယ်အပတ်တိုင်းမှာကျမပုံစံမျိုးစုံနဲ့တင်ပေးတယ်
အဲ့ကျမအခုဆိုကျမဘယ်မှာပဲကန်ထုတ်ကန်ထုတ်ရှင်းနေပါကျမတင်းတော်စရဲသွားပြီ။ဘာကြောင့်လဲဒီလားကျမစခဲ့ပြီးပြီမလို့ဖြစ်တယ်။အခုကျမစနေလို့ဖြစ်တယ်။ဘာဖြစ်လို့လဲဆိုကျမကလောက်တဲ့အရာကကျမအတ္တထဲမှာကျမကိုဘုရား train ပေးတာဖြစ်တယ်။ဒါဝိတ်ကဂေါလက်ကိုမကြောက်ဘူး။ဘာကြောင့်လဲ तू တော်ထဲမှာဝန်နဲ့ချင်းနေတဲ့တို့မြဲတိုက်ခိုက်ခဲ့ပြီလား။အတွေ့အကြုံရှိပြီလားဖြစ်တယ်။ဒါကြောင့်ဂေါလက်ကိုတွေးတဲ့အခါမှာဒီကောင်ရဲ့ကြီးရဲ့ငါကြောက်တယ်လို့မခံစားအောင်ဒီကောင်တားကြီးရဲ့ဒါကြောင့်မငါအေးဆေးပဲအရင်ကကောင်သေးရဲ့ကောင်တော့ငါမြဲနဲ့ပြစ်နေကြဒီကောင်တော့ငါမျက်စိပဲပြနောက်ကနေပြစ်တော်ထိတယ်ဂေါ်လက်ကတားကြီးနေလို့ချိန်စရာမလိုအဲ့ဘဝဖြစ်သွားရင်မိတ်ဆွေဖခင်ကတင်းကိုတင်းတဲ့ကာလရှိတယ်အဲ့ဒီကာလမှာအဲ့ process ကာလမှာတင်းကအဖို့ကပေးပါအချောင်းမခုံပါနဲ့မပြင်းပါနဲ့စက်ကပ်ပါအဖို့ကပေးပါကိုကိုကိုထုံးနေပါသူတို့ဘာလို့ဆုံးမပြီးကိုကမရှုံးဖို့လိုတယ်ဟာလေလုယာကျမရဲ့မှာကျမကိုကျမ train တယ်ကျမတရားဟောချက်ပြင်တယ်တရားဟောချက်နားတော့ကျမလမ်းမှာအကုန်လုပ်တယ်ယထာစီရဲ့လမ်းမှာကားစီရဲ့လမ်းမှာကျမကွန်ပျူတာပါတယ် iPad ပါတယ်ကျမစာအုပ်ပါတယ်အမြဲတမ်းစမ်းစာဖတ်တယ်စုတောင်းတယ်နော်စာအုပ်ရေးတယ်ဗိတ်ကြောင့်စာအုပ်ဖတ်တယ်တရားဟောချက်နားထောင်တယ်ကျမလမ်းမှာအလုံးအများကြီးပြီးတာဖြစ်တယ်တို့ချက်ပြခီးသွားရင်မူးတယ်မူးတယ်မူးတယ်ဟဲ့တိတ်မမူးနဲ့ကိုကိုအရင်အားမငယ်ပြနဲ့တရားဝိညာဉ်ရဲ့မှာအားကြီးရတူဖြစ်တယ်ဟာလေလုယာတရား spiritual မှာ giant ဖြစ်တယ်ကျမကလူကောင်းတာသေးတာဝိညာဉ်ရဲ့မှာအားကြီးရတူဖြစ်ချင်တာဟာလေလုယာဒါကြောင့်ကိုပြောငါ spiritual giant ဖြစ်တယ်ဤပုံမျိုးရောက်တဲ့ချိန်မှာကျမဆုတောင်းတဲ့အရာတစ်ခုရှိတယ်ရောက်တဲ့မျိုးမှာကျမဆုတောင်းတယ်ကိုဤပုံမျိုးရဲ့အခွင့်အာဏာတစ်မျိုးပေးပါဝိညာဉ်နဲ့ပရခွင့်အာဏာအချုပ်ချကမန်ဒါကျမကိုဖြစ်စေပါကျမတောင်းတယ်ကျမစစ်သားကကြီးကမန်ဒါတွေကအယံအာဏာရှိရလေကျောင်းဝိညာဉ်နဲ့ပဲမှာကျမသိတယ်ကမန်ဒါတွေကခွင့်အာဏာကြီးတယ်ရောက်တဲ့မြို့မှာအိုက်စုကိုတောင်းတယ်မိတ်ဆွေတင့်ကိုလည်းအဲ့လိုစုတောင်းစေချင်တယ်ဘုရားသခင်ကတင်ရှိတဲ့အလုံးမှာရှိတဲ့နယ်ပယ်မှာတင်ကြတဲ့မြို့တွေမှာတရားခွင့်အာဏာရှိတယ်ပြတောင်းဖို့လိုတယ်အထူးသဖြင့်ဝိညာဉ်ရမှာခွင့်အာဏာရှိဖို့လိုတယ်တရားခွင့်အာဏာရှိရအရာအလုံးအပြောင်းလဲဖြစ်လာတယ်နိုင်ငံမှာခွင့်အာဏာရှိရလို့ဟာတစုံတစ်ခုပြောရင်ပြည်သူပြည်သားအလုံးလိုက်လို့ရတာဖြစ်တယ်။အဲ့လိုပဲသင်္သနာထဲမှာလည်းခွင့်အာဏာရှိလိုက်ဖျားတင်းကိုပြောလာပြီတရားခွင့်အာဏာအနှင်းလိုက်တရားလည်းပြောရအလုံးကလိုက်လို့လာမှာဖြစ်တယ်။မိတ်ဆွေကျွန်မအားပေးခြင်းနဲ့အခွင့်အာဏာတင်တောင်းတက်ဖို့လိုတာဖြစ်တယ်။ဟာလေလုယာအာမင်။ကျွန်မအဲ့ဒီအကာလကိုကျွန်မဖြတ်ကျော်ရတယ်။အဲ့ကာလဖြတ်ကျော်ကျွန်မအမှုတော်ဆောင်တော့ကျွန်မစံစာကြောင့်ရန်တက်ချင်ခဲ့တယ်။ကျမတို့ညချောင်းတက်တယ်လေညချောင်းတက်တော့ကျမတို့ညမှာဆိုကျမအိမ်ငိုင်းငိုင်းနဲ့တက်ကြတာတွေတော့ရှိပါတယ်ဟုတ်တယ်မလားစဉ်းစားကြည့်လေည7နိုင်ကနေ3နိုင်တက်ရတာဆိုတော့ဟုတ်တယ်နော်အားနဲ့ကျမပြောတယ်ဟာဆရာမရေကျမအချိန်ပြည့်တွေတက်ချင်တယ်ကျန်းစာချောင်းတွေတက်ချင်တယ်ဆရာဇော်နဲ့ဆရာမဆရာပြောတယ်ညတက်ဆရာမလို့တော့ဘူးအဲ့လိုပြောရင်ကျမမြေရတောက်တောက်တောက်ကြာလာဘာလို့ကျမကျန်းစာချောင်းတက်ချင်လို့ကျမစဉ်းစားရလေငါချမ်းသာတောင်းပတ်ငါနောက်ကျခဲ့တော့မှာဒုက္ခပဲစာရီစရီတင်တော့ငါတခုမှနိုင်နားမလိုက်ဘလို့လုံးမလဲကျမရန်ဆိုးရင်ဆစ်ဆယ်မတွေကလေအမြင်နဲ့ဝိညာဉ်အမြင်ရှိတယ်ခေါင်းဆောင်တွေကအမြင်နဲ့ကျမတို့ဘဝအနာဂတ်ကိုကြုံမြင်တဲ့သူဖြစ်တယ် prophet တွေဖြစ်တယ်တကကြိုင်ကျမတို့အဲ့လိုမျိုးပြောဆယ်မငါ့ကိုလည်းမချင်ငါ့ကိုလည်းမတက်ခိုင်းငါသွားတော့မယ်မနေတော့ဘူးတားစိတ်မကောင်းနဲ့အဘယ်ကျမအားပေးပြစီကျမလည်းခံစားချက်ရှိရလို့ဖြစ်တယ်တမန်တော်ကျမဆုံးဖြတ်တယ်ငါခံစားချက်နဲ့တမရှင်ငါယုံကြည်ချက်နဲ့တတ်ရှင်တယ်မိတ်ဆွေတင်သိလားခံစားချက်နဲ့ယုံကြည်ခြင်းကသင်မတူဘူးကျမတို့လက်ဝဲတွေကြည့်ဘူးလားမလားလက်ဝဲတွေလည်းကြည့်ဘူးလားကြည့်ဘူးရဲ့နော်လက်ဝဲရအမြဲထိုးတယ်အဲ့လိုပဲခံစားချက်နဲ့ fight နဲ့အမြဲထိုးနေတာတဲ့အတ္တတဲမှာအားအမြဲတမ်းရှိတယ် fighting လုပ်နေရတာငါခံစားချက်ဦးစားပေးပါလားငါယုံကြည်ခြင်းကိုဦးစားပေးပါလားသင်ဘယ်ဘက်မှာပါမှာလဲကျမတို့ပြောရင်ငါ fake team မှာပါမယ်ပဲငါခန်းစားချက်တင်မပါဘူး after f ပဲဒါပေမဲ့ fake team မှာပါရအောင် hallelujah နားလည်လားမသိဘူးနော်ယုံကြည်ခြင်း team ထဲမှာကျမတို့ပါဝင်စေခြင်းနဲ့ခန်းစားချက် team ထဲမှာမပါပါနဲ့ဒီခန်းစားချက် team မှာပိုင်တဲ့ show မှာခန်းစားချက် team မှာမနေနဲ့ယုံကြည်ခြင်း team မှာနေအောင်ယုံကြည်ခြင်းကတင်ဖို့ထွက်ထွက်ရောက်စေတာဖြစ်တယ်ခန်းစားချက်ကတင်ဖို့ကြာရှုံးစေတာဖြစ်တယ်ကျမလည်းခံစားချက်ရရှိရလို့ဖြစ်တယ်။ဒါပေမဲ့ကျမဆရာမကြီး Joyce မင်းကသူပြောတဲ့စကားတခုကျမဆုတောင်းတာအမြဲတောင်းတယ်။ Joyce မင်းကပါပြောတယ်။လူတွေကရုံကြည်သူကဆုတောင်း God bless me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  အယုတ်တွေအော်တော့အဲ့လိုဖြစ်နေပြီ။အယုတ်တွေလေ
တင်မလားကျမတို့ဆိုင်နေသွားရောက်တယ် welcome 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 ပြောလား24နိုင်အောင်နဲ့ကျမတို့ယုံကြည်စုတော်နဲ့ကိုရောကောင်းချီးပြေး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 အဲတမ်းပဲထက်ခါနေပြီကျမအားပေးပြစေဒီနေ့ကျမတို့အဲ့ဒါကိုစွတ်မတောင်းရလို့မပြောတောင်းလို့ရပါတယ်ကျမတို့တောင်းရမှာ Lord kill my flesh ကိုရောကျမတို့ဇာတိကိုတတ်ပေးပါကိုရောကျမတို့ခံစားချက်ကိုတတ်ပေးပါကျွန်တော်မရင်ချက်ချင်းတွေကိုတတ်ပေးပါကျွန်တော်ရခံစားချက်ဦးစားပေးရအောင်တတ်ပေးပါအားငယ်တဲ့ရကိုတတ်ပေးပါတိုင်ငယ်တဲ့စိတ်ဝိညာဉ်ကိုတတ်ပေးပါမယုံကြည်ခြင်းကိုတတ်ပေးပါမဆာငတ်ခြင်းကိုတတ်ပေးပါမတော်လောင်ခြင်းကိုတတ်ပေးပါမယူသွတ်တဲ့ရတတ်ပေးပါဖယားနဲ့ဆန်တဲ့ရချိန်ပေးပြတတ်ပေးပါတည်တည်ဆုတောင်းရမှာယုံကြည်ခြင်းကိုတင်တောင်းရမှာခံစားချက်ထင်မှမပါပါနဲ့ယုံကြည်ခြင်းထင်မှပါရမိတ်ဆွေတင်ကျမထင်မပါဘူးကျမဒီနေ့မှာဖိတ်ခေါ်ချင်တယ်ဟာလေလုယာအမေယုံကြည်ခြင်းထင်ထင်မှာဝင်ရအောင်အမေခံစားချက်ထင်မှာသွားမနေပါနဲ့တင်ခံစားချက်ထင်မှာနေတင်ရှုံးလိုက်မယ်ဖျားကတင်ကိုရှုံးဖို့မွေးလာတာမဟုတ်လောကအောင်ဖို့မွေးလာတာအဲကြောင့်မိတ်ဆွေတင်ယုံကြည်ခြင်းထင်ထင်မှာပါဖို့လိုတယ်မျက်စိထဲမှာမြင်အောင်ပါတင်ခံစားချက်များပြီဆိုတင်ခံရပြီလားမတ်တယုံကြည်ခြင်းထင်မှာတင်ပါပြီဆိုခံစားချက်တင်ကစ်လိုက်တာပဲHallelujah. Amen. ဒါကြတဲ့ယုံကြည်ခြင်းထဲမှာရှိဖို့လိုအပ်တယ်။ Hallelujah. Amen. ကျမခံစားချက်ရှိတယ်။ဒါပေမဲ့ကျမပြောတယ်ကိုရောကျမဖြစ်ချင်တာတခုဘုရားခင်ကြိုက်တယ်လို့ကျမကိုတုံးပါ။ဆရာမဆရာကျမကိုဆုတောင်းပေးတယ်။သူပါဆုတောင်းပေးလဲဆိုတော့ဘုရားခင်ဒီတမျိုးကောင်းကြီးပေးပါ။အေးတထာလို့ပိတ်တိတ်ပါ။ဘုရားခင်ကင်တွယ်လို့ရတဲ့သူဖြစ်စီပါ။ကျမတကုံငိုတာ။ဟုတ်တယ်။တခါကကျမတို့ကလေဘုရားကင်တွယ်တာမခံချင်းကိုကြိုက်တာကိုလှုပ်ချင်နေကြတာ။ဖျားကင်တွယ်ခံပါအဲ့ကနေကျမဆူတာနေကိုရောကိုရောကင်တွယ်လို့ရတဲ့သူဖြစ်စေပါကိုရောကင်တွယ်လို့ရတဲ့မျိုးတမီးဖြစ်စေပါဖျားကင်ပုံတွင်းလို့ရတဲ့သူဖြစ်စေပါကျမဖျားရှိမှပြော့တဲ့မြေဖြစ်စေပါဖျားကင်အလားဆုံးဖန်တီလို့ရတဲ့အိုးဖြစ်ဖို့ကျမတတ်တော်ဆက်ကတ်တယ်မိတ်ဆွေတင်းရဲ့တတတာထဲလေဖျားကင်တွယ်လို့ရတဲ့သူဖြစ်ပါစေမိတ်ဆွေတင်းတိလာတင်းရဲ့တတတာထဲမှာတင်းဖျားကင်တွယ်ခွင့်မပေးရင်စာရင်ကတင်းကိုမြင်ကိုင်နေတာတင်းကိုထိုးနဲ့ညင်းစဲနေတာဖျားကင်တို့ခွင့်ပေးပါတင်ဘောဖျားကင်ခွင့်ပေးဖို့လိုတယ်။ hallelujah အာမင်။ကျွန်မအမှုတော်ဆောင်တဲ့ကာလမှာကျွန်မခက်ခဲတဲ့အရာအများကြီးရှိတယ်။ဖိုးကတွေအများကြီးရှိတယ်။ကျွန်မကြောင်းတက်ချင်တယ်တက်ခွင့်မရ။ဒါပေမဲ့ကျွန်မ is okay ။ကျွန်မမတက်ရလို့ဆိုစမစိတ်တက်ကြပြီးအားငယ်ထဲမှာကျွန်တော်ဘတော်မှမပါအောင်။ကျွန်မကြောင်းမတက်ခွင့်မရအောင်မလား။မကိစ္စမရှိဘူး။ကြောင်းသားတွေမိကုန်းနေကျွန်မအမြဲတမ်းကျွန်မကဆရာမနာမ assistant လုပ်တယ်ဆိုတော့ကျောင်းသားတွေမိကုန်းနေကျွန်မနှုတ်တွေမြင်ရဖေးရမလဲအဲ့ဒါကိုကျွန်မလေး copy တွေကူထားပြီးအိမ်မှာတကုံ study လုပ်တာအိမ်မှာတကုံဖတ်တာအကုန်လေ့လာတာကျွန်မအဲ့လိုမျိုးဖြစ်တယ်ကျွန်မပါလုပ်ပေးလဲဆရာမတွေကကျွန်မကို train ပေးတာကျွန်မကိုကိုကျွန်မကုံ study လုပ်တယ်အာဆရာမတွေပြောပြီးတော့ကျွန်မအကုန်လုံးလိုက်ပြီးမှပြန် study လုပ်တာကျွန်မအားပေးချင်တယ်သင်စာငတ်ရင်ဖြစ်နိုင်တယ်ကျွန်မမကြံခဲ့ဘူးကောင်းဆောင်เนี่ยကျမကိုတီးလို့မတက်ခိုင်းတာကျမပြောတယ်ကျမကျောင်းတော့ certificate ဘာမှမရှိဘူးဒါပေမဲ့ကျမဝိညာဉ်ရကျောင်းတော့ certificate အများရထားပြီ hallelujah တင်းကိုလည်းဝိညာဉ်ရမှာ certificate ရတယ်သူဖြစ်စေပါ hallelujah အမေဆက်ဆက်မရကျမအရန် train ပေးတယ်ကျမအမြဲတမ်းစလုပ်ခိုင်းတယ်တကူကူဆိုကျမအမြဲအံ့တယ်အရင်ကကျမစဉ်းစားတယ်ဟာဆရာမငေါ့တစ်ချိန်လုံးခိုင်းနေရပဲနမေခွန်ကျမနမေပဲထက်နေတာအချိန်ချင်းနော်ဒါပေမဲ့ကျမတီးတယ်ဖျားငေါ့တရေချိုင်ကောင်းကြီးပေးမှာငေါ့အချိန်ချင်းခေါ်နေတယ်အချိန်ချင်းငေါ့တင်ပေးနေတယ်ငေါ့ကိုဖျားကတော့တုံတင်ပေးနေတယ်ဖျားကကျမကိုတုံးပြုတ်ပဲနဲ့ကျမမွန်းမှန်နေတာဖြစ်တယ်တင်းကိုလည်းအချိန်ချင်းခေါ်မထွက်ပြေးပါနဲ့ဖျားကတင်းကိုတစုံတစ်ခုလောက်ခိုင်းကျွန်တော်ပဲလောက်ခိုင်းနေကျမပဲလောက်ခိုင်းနေမငီးငွေ့ပါနဲ့ဆက်ပြီးလောက်ပါမိတ်ဆွေတင်းကိုဖျားကကချစ်လို့တင်ပေးနေတာဖြစ်တယ်ကျမဖိုးခပေးတယ်ကျမပြောတယ်ကိုတော့ဒါကျွန်မပေးတာအရန်နယ်သေးတယ်။ကျွန်မခေါင်းဆောင်နဲ့ဖိုးကပေးရနေရှင်ကျွန်မပေးတာဘာမှမဟုတ်တယ်။မြူမုံတော့ပဲရှိသေးတယ်။ကျွန်မတို့ခေါင်းဆောင်တွေပုံပြီးဖိုးကပေးတယ်။ကျောတော့ပေးတာအရန်နယ်ပါသေးတယ်။ကျွန်မဒီမှာရှင့်ညူကွန်ပေါင်းမှာအားပေးပါစေ။ဒီ processing ကလာဒီဖြစ်စဉ်ထဲမှာကျွန်မအားလုံးကိုသွားတဲ့ခါမှာအဖိုးကပေးပါ။ကျွန်မအားပေးချင်တယ်။မိချင်းသားမျိုးမှာ노ထားဖို့ဖြစ်ဖို့တင်ဖိုးကပေးဖို့လိုတယ်။တင်မိသားစုတွေကပြောင်းလဲဖို့တင်ဖိုးကပေးဖို့လိုတယ်။တင်ရလောက်ထဲမှာပြောင်းလဲပြဖို့တင်ဖို့ကပေးဖို့လိုတယ်။တင်နိုင်ငံကောင်းကြီးရဖို့တင်ဖို့ကပေးဖို့လိုတယ်။အဖိုးကပေးရလို့ရှိမှကျမတို့မှာရစ်ကောင်ရှိမှဖယားမိချပေးတာ။ကျမတို့မှာရစ်ကောင်ရှိဖယားမိချပေးလို့မရအောင်။ကျမတို့အားလုံးကရစ်ကောင်နေဖြစ်ဖို့လိုတယ်။ကျမတို့ရစ်ကောင်ပြဖြစ်ခါမှဖယားမိချပေးမှဖြစ်တယ်။
အချို့လူတွေကမီးကြတာဒါလို့ချင်တယ်ရစ်ကောင်တော့မဖြစ်ချင်ရစ်ကောင်ဆိုသိရမလားအသက်ခံရတာလေရစ်ကောင်ဖြစ်မလွယ်ဘူးနော်အသက်ခံရတာရှင်လို့မရအောင်မိတ်ဆွေတင်ရစ်ကောင်ဖြစ်ဖို့တော့လိုအပ်တယ်ရစ်ကောင်ဖြစ်မှဘုရားတခင်တင့်ပေါ်မှာမီးကြပေးမှာဖြစ်တယ်ကျမတို့ရစ်ကောင်မဖြစ်ဘဲနဲ့တော့မီးကြဖို့မစင်စားနဲ့စိတ်ကူးရင်လို့မရအောင်အဲ့ဒါတင်ကစင်သွဲလာလည်းမဟုတ်စိတ်ကူးမရင်နဲ့ဒီနေ့ရစ်ကောင်ဖြစ်ဖို့လိုတာဖြစ်တယ်ဟာလေလုယာအာမင်ကျမဒီမှာရှင်ညကိုမောင်မကျမအနေငယ်ကျမဆက်ပြီးမှပြောပြချင်တယ်ကျမတို့ဖိုးခပေးတဲ့ခါမှာယနေ့ကျမပြောပြပြစီအဖိုးခပေးတဲ့ခါမှာနှလုံးသားမှန်မှန်ကန်ကန်နဲ့ပေးပါဖယားကိုကျမတို့ပေးတဲ့ခါမှာနှလုံးသားမှန်ကန်ဖို့အရင်ရေးကြည့်တယ်ဖယားတကလူပြင်ပိုင်းကိုကြည့်တာမဟုတ်လူတွေကတင်းကပြင်ပိုင်းကြည့်လိုက်မယ်အတင်းစတီဖီကေရလာစာတော်လာရုပ်ရည်ချောလာဟုတ်လားအရက်ဘလောက်မြင့်လဲဘာလူမျိုးလဲလောကလူရဲ့တင်ဝလို့ကြည့်ကောင်းကြည့်တယ်မင်းမဖျားတာကြည့်တာမဟုတ်ဖျားတဲ့နှလုံးသားကိုကြည့်တာတင်းစီခံတဲ့ခါမှာဘလို့နှလုံးသားနဲ့စီခံတာလဲဘလို့နှလုံးသားနဲ့ဖျားအတွက်လောက်တာလဲဘလို့ဘလို့စိတ်နေသဘောထားရှိတယ်ဖျားတာကိုကြည့်တယ်ဖျားခင်ဖြစ်တယ်မှန်ကန်စွာနဲ့အသက်ရှင်မှာကျွန်မအမှုတော်ဆောင်တယ်အမှုတော်ဆောင်တဲ့အချိန်မှာကြာရှုံးတဲ့အရာတွေရှိတယ်အားလုံးနဲ့တည်ပြီးသားဖြစ်တယ်ငွေရေးချေကြောင့်ကြာရှုံးနိုင်တယ်နေရာကြောင့်ကြာရှုံးတဲ့ပြီးယောက်ျားလေးမိန်းကလေးကိစ္စကြောင့်ကြာရှုံးတဲ့ကျမအမှုတော်မဆောင်ခင်နဲ့ကျမရည်စားမထောင်အမှုတော်ဆောင်နဲ့ကျမရည်စားမထောင်ရှင်းနေတာပဲအာမင်ဘာဖြစ်လို့လဲကျမဖျားတဲ့ဘာလို့မှပုံမချစ်ဘူးအဆုံးဖြတ်ထားတာဖြစ်တယ်ဖျားတဲ့ပတ်ဆောင်လဲပုံမချစ်ဖျားတဲ့လူလဲကျမပုံမချစ်ဖို့ကျမမဆက်ကထောင်ဖျားရောပဲကျမအားလုံးကျပုံချစ်ဖို့အဆုံးဖြတ်ထားတာဖြစ်တယ်အာဘေးဘုရားစေတဲ့တရာထဲမှာလဲဖျားတဲ့ဘေးဥမာမမထားပါနဲ့ကျမတို့ရဲ့ပထမကဖျားဖြစ်ဖို့ဘုရားလိုရှိတယ်Hallelujah, amen. Hello, Ngeri. Chuma api biasi. Yine phaya atwet tin sakat de ka ma atatta tan shin mo lo de. Phaya baitai lo chin tan shin ne atatta shi mo lo de. Phaya de ka tong pyu chin te atatta lu ri ya le tin mo chi de ka ma tin blo sait ne de bo da shi de. Blo a chin shi de. Lu ri ya chi da phit de. Haw la. Eh tu ba wut le. Kachin wan sat le wut da la. A da bae chi da mo. Tu blo sait ne de bo da shi le. Blo attitude shi le. Blo character shi le. Lu ri ya a da chi da phit de.ကျမအားပေးပါစေ။ဖယားတကယ်လည်းတင့်ကိုကြည့်တဲ့အခါမှာတင့်စိတ်နှလုံးသားတင့်ရဲ့ရွေးချယ်မှုတင့်ရဲ့နေစဉ်အသက်ရှင်မှုဖယားကြည့်တယ်ဖယားဖြစ်တယ်။ဟာလေလုယာအာမင်။အဲဖယားတကယ်အတွက်တေဖို့ကပေးဖို့ရယ်ဆန္ဒရှိရလား။ဒါဝိကိုဖယားတကယ်သုံးတာဖယားတကယ်ကဒါဝိကိုသုံးတာအလကားသုံးတာမဟုတ်။အဖို့ကပေးဖို့ဆန္ဒရှိလို့ဖယားတကယ်သူ့သုံးခဲ့တာဖြစ်တယ်။ဒီမှာရှိရညကိုမောင်မတွေလည်းမြစ်ချနာမျိုးနိုးထချင်တယ်ပြောင်းလဲချင်တယ်ကောင်းချီးဖြစ်စေချင်တယ်ဆိုတဲ့အဖို့ကပေးဖို့လိုတယ်။အဲ့ဒီဘုကကတရက်နဲ့ပေးရမှာမဟုတ်နော်တင်ဘဝတစ်ခုလုံးပေးဖို့လိုအပ်တယ်ဟာလေလုယာကျမမှုတော်ဆောင်တော့ကျမအခု12နှစ်ထဲသွားနေပြီဖြစ်တယ်ယေရှုတော်ကြောင့်ဖြစ်တယ်ဟာလေလုယာကျမအသက်18 19နှစ်ကလေးကျမမှုတော်ဆောင်တော့အခုကျမအသက်30ကျော်သွားပြီဟာလေလုယာအာမင်ကျမအခုအသက်32နှစ်ရှိပြီမထင်ဘူးမလားတချို့ကကျမကြည်ဟာဒီဆီမ16နှစ်လားမသိဘူးအဲနည်းနည်းတော့များသွားပြီတချို့ကလည်းကျမပြောဟာ20ကျော်ပဲထင်နေ22နှစ်လား25နှစ်လားကြီးစရောပဲဖခင်ကြောင့်ကျမ glory ကြောင့် shine နေတာဖြစ်တယ်မိတ်ဆွေဒီမှာရှင်ညကိုမောင်မအားပေးပါစေဖခင်တို့ကျမတို့စက္ကရအောင် hallelujah အာမင်မြစ်တင်နာမှာရှိတဲ့ယနေ့ယုံကြည်သူတွေဖခင်တခင်ကိုချစ်တဲ့သားသမီးတွေဖခင်တော်ဘုရားပေးအောင်အာမင်ယနေ့ကျမတို့ဘုရားမှာယနေ့ဖခင်အဖို့ခပေးတော်ကိုချိုက်နှက်တဲ့ဖခင်တခင်ဖြစ်တယ်အဖို့ခပေးတဲ့အတွက်ဖခင်တခင်အမြဲတမ်းပြန်ပေးတဲ့ဖခင်တခင်ဖြစ်တယ်Hallelujah. တချို့ပြောမယ်ကိုရောဘာကြောင့်မို့ဆရာဆိုတော့ဘုရားခင်ကလည်းတုံးတာလဲဆရာမရေနူတော့ဘာဖြစ်လို့တလောက်ထိတုံးတာလဲအာဆရာမစာရာဆရာဂျိုရှုဘာဖြစ်ဘလောက်ထိတုံးတာလဲသူတို့အဲ့ဒါဘလောက်ထိတုံးတာလဲဘုရားမမင်းနဲ့တင့်ကိုတင်မရမှာငါတော့သူ့လိုဘုရားတုံးဖို့ဆိုငါဖိုးကပေးနိုင်ရဲ့လားငါဆရာတို့လိုငါစာရှောင်နိုင်ရဲ့လားငါစက်ကနိုင်ရဲ့လားငါတွားချင်တဲ့နေရာတွေကြောင့်ငါ့ကိုဘုရားထားတယ်ငါနေနိုင်ရဲ့လားကို့ပြတ်မေးကြည့်ပါဖះတုံးခန့်ချင်လဲဆိုတင်ဖို့ကပေးဖို့လိုတယ်ရေကောင်းရှိမှမိကြတာဖြစ်တယ်တော့ဒီမှာရှင်ညူကိုမောင်မားတွေဒီနေ့မြစ်ချင်းသားမှာရှင်ညူကိုမောင်မားတွေအုံနောက်တားကြီးပြီးနှလုံးသားချင်းတယ်လို့မဖြစ်ပါစေနဲ့နှလုံးသားကြီးပြီးမှအုံနောက်လည်းကြီးရတယ်ဖြစ်ဖို့ဘုရားလိုရှိတယ်ဟာလေလုယာမင်းဒါကျွန်တော်တို့တတတာထဲမှာဖះနဲ့ပတ်သက်ပြီးမှမိတ်ဆွေတင်ဖို့ကပေးဖို့ရတဲ့ဆန္ဒရှိလားကျွန်မရဲ့တတတာထဲမှာကျွန်မတင်ခဲ့တဲ့ຢာတွေကျွန်မပေးခဲ့တဲ့ဖို့ကတွေဒါကျမဖះကိုပေးတဲ့ຢာကကျမအရင်နေပါသေးတယ်။ခေါင်းဆောင်နဲ့ရှင်ပါမဟုတ်ဘူး။ဒါပေမဲ့ကျမအားပေးပါစေ။လူငယ်တယောက်အနေနဲ့ဖះတခင်တင့်ကိုအခုကာလမှာတောင်းတဲ့ຢာကိုတင်ပေးဖို့ရတဲ့ဆန္ဒရှိရလား။ဒါကျမဒီမှာရှိရညော
ကိုယူပါရုံနဲ့အသက်ရှင်ပါလားဖခင်ယူပါရုံနဲ့အသက်ရှင်ပါလားငွေကြေးကြောင့်အသက်ရှင်ပါလားဖခင်ရဲ့နောက်ကိုလိုက်ပါလားဖခင်ထားတဲ့နေရာနေပါလားကိုကြိုက်တဲ့နေရာနေပါလားနာခံပါလားပုံကံပါလားနားမထောင်ခြင်းအလုံးကပုံကံတာတော့တချက်ပြငါဒါလေးပဲနားမထောင်တာဒါလေးပဲငါမလုပ်တာအေးဒါလေးပဲမပြောနဲ့နားမထောင်ရဲ့စန့်ကျင်ဘက်ကပုံကံတာနားလဲတယ်ထင်တယ်နော်ဟာနားလဲမလို့ယုံကြည်တယ်ကျမပညာရေးတက်ရမယ့်အချိန်ကာလမှာကျမဖျားချောင်းပဲသက်တယ်မိတ်ဆွေတင်ကောဖျားနဲ့ပတ်သက်ပြီးမှဖျားရဲ့တင်နှမှုတင်တန်းထဲမှာတင်တက်ဖို့ရင်တော့ဘယ်နှယောက်ဆန္ဒရှိလဲတခါခါကြရင်ကျမတို့လူဆိုမဆောက်ချင်ဖျားကာလာကဆောင်းရတဲ့ကာလာရှိတယ်။ကျမနေရတာယူခဲ့မယ်ဆိုရင်ကျမဒီချိန်မှာဒီနေရာမှာရှိမှာမဟုတ်ဘူး။ကျမဖျားဆောင်းခိုင်းတဲ့ကာလာကိုကျမဆောင်းခဲ့ရတာဖြစ်တယ်။ဒီမြစ်ချနာမှာတရားလာဟောဖို့ကျမနှစ်ပေါင်းများစွာဆက်ကပ်ခဲ့ထားရတာဖြစ်တယ်။ဟာလေလုယာ။ဒီချိန်နေရလာဖို့ကျမနှစ်ဆယ်စုနှစ်တခုကျမဆက်ကပ်ထားရတာဖြစ်တယ်။မိတ်ဆွေတဲ့အတ္တထဲမှာလည်းဖျားတုံးတဲ့လူဖြစ်လာဖို့အတွက်ဆောင်းဆိုင်ရတဲ့ကာလာဆိုတာရှိတယ်။အဲ့ဒီဆောင်းဆိုင်တဲ့ကာလာမှာလည်းပညာရှိစွာဆောင်းဆိုင်ဖို့လိုတယ်။တချို့ဆောက်တဲ့ထိုင်မဲ့ဆောက်နေမဟုတ်ဘူးအဲ့ဒီဆောက်ရမယ့်ကာလမှာကိုပညာရှိစွာဆောက်ဖို့လိုအပ်တယ်ပညာရှိလို့ကိုမျိုးကိုွယ်ကာတာဖြစ်တယ်ပညာရှိလို့ကိုတိုင်းမီတဲ့လူမျိုးကောင်းကြီးမင်္ဂလာဖြစ်စေတာဖြစ်တယ်ကျန်းစာထဲမှာပညာရှိရဲ့မျိုးသမီးကသူ့မျိုးကိုကွယ်ကာခဲ့တာဖြစ်တယ်ဒီမှာရှေ့ညကိုမောင်မားတွေဆောက်ရမယ့်ကာလမှာမှန်ကန်စွာဆောက်ဖို့လိုအပ်တယ်ကျွန်တော်တို့အသက်တာထဲမှာပေးရတဲ့ဖိုးကားတစ်ခုကနှလုံးသားနဲ့ဆိုင်တဲ့ရာတင်းပေးရတဲ့ရာတွေရှိတယ်တင်းရဲ့ဆန္ဒတွေထက်ဖျားဆန္ဒကိုတင်းဦးစားပေးရတဲ့ချိန်တွေရှိတယ်ကျမအားပေးချင်တယ်ယနေ့ဖရားရဲ့ပေးတဲ့အဖိုးကဖရားကင်ပေးခဲ့တဲ့အဖိုးကကိုတင်ပေးဖို့လိုအပ်တယ်ပြဿနာကြုံတယ်အမှုတော်ဆဲမှာကျမဆက်ကတ်တဲ့ခါမှာအခက်ခဲကြုံတယ်ပြဿနာကြုံတယ်ပြဿနာကြုံတဲ့ခါမှာကျမကဘယ်တော့မှမညီတွောင်းညီတွောင်းတဲ့ချိန်လေးရှိပါတယ်ဒါပေမဲ့ကျမပြောတယ်ကိုရောပြဿနာတွေဖြေရှင်းနိုင်ဉာဏ်ပညာပေးပါဉာဏ်ပညာပေးပါကျမဖရားစီတောင်းတယ်ဖရားကကျမဉာဏ်ပညာပေးတာဖြစ်တယ်အပိပြားစီတေထရာထဲမှာလဲဉာဏ်ပညာလို့ချင်းဖျားစီတောင်းပါဖျားတကယ်အတင်းကိုစာတက်တဲ့လူတွေပို့တက်စေမယ်ပညာရှိတဲ့လူတွေကိုပြန်ပြီးမှအောင်ဆိုးတဲ့သူဖျားခင်ဖြစ်စေမယ်ပညာတက်တဲ့လူတွေတရားဘိတ်တိတ်ကြီးလိမ့်မယ်ဟာလေလုယာတချို့ဆာတီဖီကိတ်တာရှိတာပညာလာတက်တာဟိုးမောက်တာတွေပဲလုပ်နေတာကျမတို့ပညာလောက်တော့မတောင်းဒါပေမဲ့ကျမတို့ကသူတို့ပြန်ပြီးမှဦးဆောင်တဲ့သူဖြစ်ဖျားခင်ကကျမတို့ခံထားတာဖြစ်တယ်ဒါကြောင့်ကျမဒီမှာရှေ့ညကိုမောင်မားတွေကိုပြောပြပြစေကျမတို့တတားပညာရှိဖို့လိုတာဖြစ်တယ်နောက်တစ်ခုကပါလဲကျမတို့တတားအချိန်မှာဖခင်အမှုတော်ဆောင်တဲ့အခါမှာအဖိုးခပေးဖို့ဆန္ဒရှိပါအဖိုးခပေးနှလုံးသားမှန်ကန်စွာနဲ့အဖိုးခပေးပါဟာလေလုယာအာမင်ဒါကြောင့်ဒီနေ့မှာကျမဒီမှာရှေ့မြင့်ချနာပါရှေ့လူတွေကျမဆက်ကပ်စေချင်တယ်ဒီနေ့ဒီနေ့မှာဒါဝိတ်ကအမြဲတမ်းရစ်ပူဇော်တဲ့အခါမှာအခမပေးဘဲနဲ့သူရစ်မပူဇော်ဒီမှာရှေ့ညကိုမောင်မားတွေလည်းဒီကာလမှာဖခင်ခင်တင့်တောင်းနေတဲ့ရရှိခဲ့ရဆိုရင်ရှေ့ထွက်လာပါကျမဆူတောင်းကိုပေးမယ်ဒီနေ့တောင်းတဲ့အရာဖျားတောင်းတဲ့အရာတွေအခါရှိတယ်ဒီနေ့စက်ကပ်ဖို့ရတော့ကျမစိတ်ကိုစိန်ခေါ်ခြင်းနဲ့ဒီကာလမှာတင်ကိုရဲ့ယူပါရုံနဲ့တက်ရှင်မလားဖျားအတွက်တက်ရှင်မလားဒီနေ့ဒီကာလမှာတင်ခံစားခြင်းနဲ့တက်ရှင်မလားယုံကြည်ခြင်းနဲ့တက်ရှင်မလားဒီကာလမှာတင်ဘိတ်တိတ်ကိုယူသွမလားတင်ဖြစ်ခြင်းရဲ့ရောက်ပဲတင်ဦးစားပေးမလားဒီနေ့မှာကျမတင်ကိုစက္ကစေချင်တယ်